到底怎么来的？要来的，我亲民养的。你亲民养吗？是表娘吗？阿弟看到阿娇呢。你看那个，在哪里玩的？我自家表哥不背，后来自家表哥不背住了，俺陪你表妈来了。表呢？在哪里？那就是你自家的表姐。那家有家里的，爸的喊，我爸爸的喊。慢下来，你我我叶青叶青，我嘛，在哪里背的？啥的哟？爸妈没提来包。没喊你，你爸妈呢？你哪里有婆婆没提来呀？阿老哥。叫侬侬，你什么来着？谁拿动？俺们一块拿你呢，怎么来这多呢？我不要嘞，我爸比你，那么看奶奶来住啊？我爸是干那表的啊。你进来不？不来，你进来。哎，表妹，你俩住的家吗？就住里边，哪个？就住里边呗。张姐呢？张姐呢？你玩？哎呀，张家怎么？你玩？我没你这种为啥来？我正在表来着。哈哈哈哈哈！你把我来过，我买一个，我来几年。你买一个，老爷不包括。说谁路路搞买了哟？现在这个多表路，俺老几了？我哪样哪里的？哪样来过？都碰上我来几乎，八八十十拉了啊！我不是我们表妹你来没？哎，八八十十拉路不？十十八八别拉哎！是是啊，你把我笑表来的话。没有，老干嘛？没个理的呀，八三七的没个理的哟，俺老几的没个理的哟，都都俺老多满大家的，俺没个理的也他妈大没理过。没嘛的也听不到，没地方的。哎，那啥事？不要，没人来，没理。啊，怎么了？没理啊？别别，老总，他把我挂。哎，老弟也是说，啊，他把我没地的。哎，哎，阿弟原生意都是在搞么里啊哩？都要靠我，要找你这个拍皮的，来上场的应该。都过来八天，也看嘛没路，阿妈看到了阿哥，来干嘛挂？骗钱嘛？哦，骗钱钱，骗钱钱，这个叫骗钱的吧？没人来，没人来，他好骗钱的，没人来，没理，大爷你这个表弟哦。嗯，你看嘛，喏，每个礼拜是一路过来，都是他妈的大把活的。但是呢，过来过了五十六，俺们说呢，十六，没有太多的把几百几百钱的，几百几百，哎，几百钱奖金，十六啊，别没有我。那个，满蛋的美吗？现在我给你带来个，不听话嘛？啊，你怎么没有我呢？怎么你在恁大连买的？妈大理我们追吧。哦，妈大理今天娘家大爷在里面，这天可能来多了呢。娘家大爷在，大理也把这干了。知道噻，娘家马六六家的，都过门呀，没干嘛的。没干嘛六六的。对。那是，那啥都都干嘛的呢？不拉倒下来。哈，这拉我都拉干倒下来哩。我把他那手里呢，困了汤包在。没嘞，没嘞吧啦？那啥都都干哪呗呢？这老大路路苗啊，多多下啦呗！路今天门口就是了，弯弯来的啦呗。他们一啥说的，不路来路上没还没讲呗。好歹在马路大里，他刚先搞的路，他应得先来下人了，不然他们没不在。妈妈路牛奶奶哩，马路大多一间啦呗。他们大部分人是不啦？我是啊，我是啊，我是啊。大部分不有那个啥嘛？哎哎哎，太有味了。你到了没？啊，干嘛？啊，看你，你来过来给我了。啊，哦，那明年里，那里的待遇阿拉么？对呀，在新加坡待了的。真的，我们是买的了。我都看看家里没穿的出家。哦，我叫那我拿给外面呢。哦，就说来嘛，等你有家了，我咋的？啊，家不就到外面呢？妈咪留了几把哦，是把出家表，就拿出来了用的妈咪。哎，留了这么一串话的，他们有其他老铁吗？我老干妈拿来了，铁妈。我拉萨的时候，都没人家的身体没拉了，是啦。妈咪，这帮子掉拉萨啥么啥啥，小姑来接吧哦。他们是被没查的兄弟，妈咪。我有干嘛来的苦了呢？都没他们看不下去了呢。我不要了，我都没那拽他拽他老婆了，我什么别人兄弟娃妈咪呢？奶奶里头生啥鸡巴了？都没。哇，对了，我以前那个看妈妈他不来都没。哦，对了。
ချက်မျိုးနဲ့ဘယ်လိုလို့ရည်စားချဘူးပါမလဲသူ့အဖေကဘယ်မင်းကြီးကကြိုက်မှာလဲမမကြီးမမကြီးမမကြီးလူကိုလည်းကြိပါအောင်ဘယ်ဘက်နှလုံးကတောင်တကုံညာဘက်နှလုံးကမြောက်တကုံအဇက်ကလည်းလူကျူးကျော်ရက်ကွက်မှာထိုးထိုင်တဲကြရတယ်သမီးမကလည်းမမကြီးတော့ရှောင်းလာပြီဒီတော့မမကြီးပြန်ပေးလိုက်တော့မမကြီးခဏလေးမမီးအဲ့တဘုံပြန်မပေးနဲ့လေဟိုတော့ကြာဟိုမေလာမြန်လာနဲ့ဆက်စုနေပါမယ်။အော်မေလာမြန်လာလို့တော့လေကြွက်ဆွဲသွားလို့ပြောလိုက်မှာပေါ့။မမီးတမီးအကြံတစ်ခုရပြီ။ဟိုတမီးတငယ်ချင်းဇင်မာလင်ဆိုတာရှိရယ်။ तू ကယောက်ျားယူရင်းနဲ့ဘောစီပဲယူမှာတဲ့။နူနူဝဲဝဲကိစ္စမရှိဘူးတဲ့။ဟိုတမီးသူ့ပုံပြကြည့်လိုက်ပြီလေ။ကောင်းတယ်ကောင်းတယ်။ဟိုသူတို့အဆင်ပြေသွားရင်တမီးလည်းပွဲကားရတယ်။ဟုတ်တယ်ဟုတ်တယ်တမီးကြားလိုက်ပြီ။ကောင်းတယ်啊好的怎么样怎么样မျိုးသိခဲ့တဲ့အချစ်တွေစကလုံးလေးတွေပြန်ဖန်တီးထားတဲ့ဖွဲ့စားတွေဒီစားအုပ်ကြီးတို့ကိုမတုံးနဲ့တုံးဖို့စဉ်းစားပြီးရေးခဲ့ရတာပြောင်းနိုင်ရင်လေး46ထုတ်ဖတ်ကြည့်ပါစေဖတ်ကြည့်လိုက်ပြောင်းနိုင်တော့46ထုတ်ကိုကြီးကမင်းပြေလို့ကိုတင်အောင်အောက်ကားရမတ်တီရွှေကိုပေးရမှတ်ထားကိုစံမဲရောအရင်ကိုအချွေလေးတာပါမာမာတော့နဲ့တော့ဘုံအကျွေးလူသာဒါအမေဘုံအကျွေးမဟုတ်အချစ်အဲ့ဒါအကျွေးသိရင်ဟောအရေးတော့ဆုံးပါပြီဟောဘာမာပါလဲဘာမာယောဖတ်ကြည့်လေကိုကြီးနဲ့ခံတော့ရအရင်ညာဘုံပြန်ရလဲမသိခံတယ်ဒါကျမဖတ်တော့ခါလည်းပဲအဖြေပေးဘာတခါလည်းပြေးပြီးမကောသိရင်ဘုံကတော့တော်နေတော့ရေးခဲ့လိုက်ရအဲ့လိုခါရပြေရမယ်ဘုံကြီးပါကိုရှင်နေမှာမောက်ခံရတဲ့စိတ်တိပါဆရာကိုထတ်တဲ့ဥစ္စာကိုခုမှမကြည့်ရစင်းရင်ပြေးပေးမယ်ဒီလားလားဒီလားလားဟုတ်နည်းနော်ဝတ်တဲ့နည်းနည်းစီလေးမိုင်လိုက်ဟုတ်မိန်ကလေးဆိုရရှက်တာရတယ်ဟုတ်ဟုတ်ပါတယ်ယက်စိနုဟုတ်ဟုတ်တယ်နော်ဘာလဲဒီမှာမရည်လာမသိဘူးပြဆက်လိုက်တာစိတ်ရင်မိန်းကလေးတယောက်ကိုလို့သတ်ဆောက်လို့မရဘူးလေကွာပြဆင်းလို့လည်းမိန်းကလေးပဲသူလည်းမိန်းကလေးအိမ်ကြီးအတွက်တော့ပြန်တုံ့ပြန်တင်တာနော်အဲ့ဒါကိုမိန်းကလေးကမူတယ်လို့ခေါ်တယ်ဗျာဟမ်မိန်းကလေးကမူတော့တယ်အော်ဒါရောဟုတ်တယ်လေကွာငါရောက်တယ်လေကွာငါရောက်တယ်မိန်းကလေးကမူတော့မလားကွာမာယာမိန်းမလို့ရဲ့မာယာမာယာဟုတ်တယ်အဲ့မိန်းမလို့ရဲ့မာယာပြောလူမပြောနဲ့ကွာလစ်ဆန်တော့မှမူသေးတာပဲဟုတ်တယ်မင်းအရင်ခွေးမလေးမြင့်ညိုလေးအောင်နေကြီးကလာကြောင်တော့မဟောင်းလို့ဘူးလားဟုတ်တယ်အဲ့ဒါခွေးရဲ့မာယာအာအဲ့ဒါအောင်နေကြီးကညစ်စင်ရဆဲကြောင်မများတော့အဖြစ်သွားတယ်မြင့်ညိုအောင်နဲ့မှအောင်နဲ့ဖြစ်သွားတယ်မလားအဲ့တော့သူတို့နေအောင်လေခွေးအောင်နဲ့ကထုံကလုံးမူပြီးတော့ဟာရောက်မလဲလိုက်ရောဟောကွာအာအကြောင်တက်လေဟာပြီးတော့ခွေးဖြစ်ပုံကြီးလေဇွဲလေဆွဲတော့ဘယ်လိုဦးစားပေးရမလဲခွေးရဲ့ဆွဲကိုဘယ်လိုယူရလဲခွေးဆွဲအော်တော့ပါပဲအောင်နဲ့ဆွဲဘယ်လိုယူတဲ့လဲအခုဘယ်လိုကြောင်လဲအဲ့ဒါကဘယ်လိုလဲမဟုတ်ဘူးကွာလမ်းကြောင်းလေးလမ်းကြောင်းလေးရှိလမ်းကြောင်းလမ်းကြောင်းရှိလမ်းကြောင်းရှိအောင်ကွာပါယူကြီးကလားယူကြီးကလည်းပြောင်းပါလားဟာတော့ပါဟာတော့ပါရောက်တဲ့လေကွာအဝင်ဖက်တယ်ရှိတယ်အဝင်ဖက်တယ်ဘော်လေးကြောင့်ကိုယ်တဲတဲ့ကိုယ်ပြကုန်ပြီးသားရှိတယ်သူနားမလဲဘူးကွာသူက SKD ချက်ကြီးချက်ကြီးကြောင်ရမယ်လက်ချက်ဟာကျေတော့အောက်လေကွာအဲ့ကနေတော့ကွာလိုက်ကြည့်ကွာဆောက်ယူပါကွာဒါပြန်နေပြောင်းเท่าก็ไม่เปียวกูก็เปียวอ่ะอ๋อจะเสร็จพี่น้องๆมันจะตัดเนี่ยแหละกว่าเนี่ยมันตัดยันละยันละတော့ตัวจ๋านี่มันชิดชินอ่ะแล้วจ๋านี่เนี่ยโลภเราไม่น่าเลยติมาไต่ละแม่งเกลีတွေโอရှင်တော့လို့อูจ้องๆယောက်จ๋านี่ไล่สกาပြောဘယ်လိုတောက်ပြန်လဲကျော်ရှင်ติล่ะติจิอ๋อตောက်ပြန်อ๋อก็ไม่ได้มวยเลยจ๊ะเนี่ยโหละเสียเนี่ยมา
กูเผื่อจะไปเปล่าไม่ได้หรอกชิแพ้แพ้တော့မဖဲ့ဒီဘက်ပါမှာထက်ရိုက်ခါကျွဲစိမ့်ရိုက်မယ်ဆိုတော့ကိုချက်ဒီရိုက်ခံရတယ်ကွာအာပြေးလိုက်တာပြေးမှုလေနေမလို့စိမ့်ရကိုပြောရတယ်ကွာကိုရင်းနေမှာရှိတဲ့ချစ်တယ်ကျွဲစိမ့်အာအော်ဖက်နေတို့ရလေကြာအဲ့မိမရဲ့မာယာကွာမိမရကမျိုးဒီလိုလည်းပြောကိုမခံဘူးကွာကျွန်တော်ဝိုင်းပါလားဟိုအေးရဖျားဖို့ရဒီနေ့ပဲလေးလိုက်တာဟိုအုံးကြီးကစလာတယ်ပြီးတော့ကိစ္စမပြောဘူးကိုကောင်းတာပေါ့ဟာမဟုတ်လေဟိုပါပါအာဟိုပြပြောအောင်များဒီကတော့ဝိုင်းတာပို့တာဒီကတော့ဝိုင်းနဲ့မဆိုင်ရင်ဘယ်လိုလဲလာတောင်းတာလာတောင်းရှင်ဟုတ်ဟုတ်ပါလေမဇာရဲ့အော်ရီယာမဇာရဲ့တမီလေးရွှေစင်းလူကိုတူတူရဲ့သားလေးမောင်ချစ်ဖွယ်ကချစ်ပင်ညာလို့စုမဲလို့အခုလိုလာပြီးတောင်းရလာပါရှင်။မတူလို့ရလေကတော့ဝိုင်းနေဆိုတော့အပိုင်းတွက်ပြီးလာကြတာပေါ့လေ။အဲ့ကျမတမီလေးရောစန္ဒမမင်းရတော့ဘူးလား။ဟုတ်အဲ့အဲ့အဲ့လိုမဟုတ်ပါဘူးရှင်။အဲ့လိုမဟုတ်ပါဘူး။ကိုဇာလို့နဲ့တူတူတို့ပါလေဟုတ်တရက်ခွက်တိုင်းနေတဲ့လူတွေဆိုတော့ရက်ွက်တူရက်ွက်သားချင်းချင်းဟိုလိုအခုလိုလာပြီးတော့ဟိုတန်းမှာနော်ဖြစ်ဖြစ်ဆိုလေကျွန်တော်သားပြရလို့ဆိုအလုံးနဲ့ကြိုက်နေဆိုပါလေဒီဆိုလို့ရှိတာဟိုမှာသားရေနော်ဟုတ်ကဲ့အားရလို့ကျွန်တော်ဆေးကုံကြီးမှာအယောင်းဝန်ထမ်းအယောင်းဝန်ထမ်းလာကြကြခွန်းတောင်းအမလေးမလေးဒီခွန်းတောင်းလေးနဲ့ဘာလုပ်လို့ရမှာလဲတင်းနောက်နဲ့ဘယ်လိုလုပ်သမီးကိုထားနိုင်မှာလဲကဲနေတော့ဘယ်လိုနေကြမှာတော့အန်တီတော့ရင်လိုက်နေတယ်ပြီးတော့အန်တီတော့ရအဖြေတယ်ပြီးပဲဟုတ်ကဲ့မဆိုင်ရမဆိုင်တူဒီလိုတူဒီဆိုတူဒီကနေလို့ရှိနေရေအုံးမကွာဆောက်ရှောက်လို့ရတာဟောကောင်းတယ်ဟုတ်ကဲ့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 ဖရားဖရားမလေးရောင်တော့စရုံးပါပဲကြောက်ဥပါတယ်အခုကျမှဘယ်လိုဖြစ်လို့စရုံးတော့ရောင်ပါလာတာတော့ဟမ်ဒီမှာရှင်တို့လည်းတူဒီသားသားလေးမွေးထားတာလေဟုတ်ပါလေရှင်ကျမတူဒီတော့သားလေးမွေးထားတာပါဆာမီမဲလေးလေးကျမသားလေးရာကြီးအခုလိုချစ်ခင်ဆုံးမဲလို့ပလွဲလာတော့လားရင်ခွဲပါဒီအိမ်ကိုပို့ရတာကဒါပေမဲ့လေကျမတဲခွက်ရင်ကွဲစားမှာဒီအိမ်ကိုကျမသားလေးရအောင်ပေါ့ပဲအမေကျွန်တော်ပို့မှာကြောင်းဘယ်လက်ဖဏီလို့တော့ဟမ်ဒီမှာအဒီကျွန်တော်ကအယောင်းဝန်ထမ်းဆိုပေမဲ့မန်နေဂျာဖြစ်သွားရင်လာစားချက်သိန်းလောက်ရပြီးတော့အန်တီတို့လည်းဆန်းခွင့်ရတာပဲလေကျွန်တော်လာစားနဲ့မလောက်ဘူးဆိုရင်အန်တီတို့ဝင်ဝင်နဲ့ညပြီးသုံးလို့ရတာပေါ့ကျွန်တော်ကျေးဇူးတင်ကျွန်တော်ဆန်းအောင်ဝင်ဝင်ပါလာပြီးထိချင်နေတယ်ဟလားဟမ်ဒီမှာငါသမီးကိုလေယုံတိုင်ယုံရကြမ်းမြင်းနဲ့မပေးစားယောက်ျားတယောက်ဖတ်တင်ပြီးတော့လေသမီးဘွားဘာမှမထူးကြတဲ့ယောက်ျားမျိုးနဲ့ပေါ်ပြီးမပေးစားသေးတယ်ကျားဘာသာခဏသမီးဘလောက်လာလားတနည်းကျရင်ကျေးဥပါပဲအခုလိုမျိုးရရှိလို့ပေးသားရင်ပေးသားမဟုတ်လို့ကတော့အယုံမဲတော့မှရရလင်းကောက်ရတဲ့ကိစ္စဖြစ်သွားတယ်ဟုတ်ပါလားဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးအိမ်မောတက်ပြီးစော်ကားတယ်ရှင်းတော့ခုဖတ်သွားဖတ်သွားမသွားရင်ရဲခေါ်လိုက်မယ်နော်ဘာသာရရရအမလေးခုဟာကိုတော်မနိုင်နဲ့ငါသမီးလိုချင်နေသေးတယ်ဘလို့ပြုတ်တော့မိသားစုမှမသိပါဘူးမူးလိုက်တာကမာကြီးဟိုနေလို့ထိုင်လို့ကောင်းရလားကွယ်ကောင်းပါရဲ့ဗျဟိုဆိုင်ကိစ္စတွေရောအဆင်ပြေရဲ့လားအဆင်ပြေပါလေဘုံဘုံဒီကွယ်ဝမ်းသာပါလေဘုံဘုံလေကမာကြီးတို့မိသားစုအမြဲတမ်းမေတ္တာပို့နေတာကွယ်ဒီမေတ္တာခံရပါလေဗျဟိုဒါလေဟိုဒီကမာလေးရွက်စင်းမှုတော့ဗောဓဇံဝပြန်ရောက်နေပြီနော်ဟုတ်တယ်ဗျစတဲ့ဆောင်မွေးဖြစ်ပြီးတာနဲ့ပြန်ခေါ်ထားလိုက်တာအခုရန်ကုန်မှာပဲတင်နှံတက်နေတယ်ဗျာ
เอ้ยก้าวมาเลยกวยก้าวมาเลยကျမ်းမာကြီးရဲ့စုပ်အားလုံးကောင်းပါစေကွယ်။ဆုတောင်းပါဗျာ။ကဲအမေလည်းကြွလာရမယ်နော်။ကံကောကံကောဒီမှာတွားမယ်လေဘာလို့ကောင်ဒီမှာဆွမ်းစားကိုဆွမ်းမပြလိုက်ရပါလေ။အာဒီမှာဗျာ။ဒါလေဟိုဒကမာကြီးကဘာဟင်းနေကတ်လိုက်တော့။အာအသေးအသေးဒဲလာဒီကွယ်ဒါတို့ဆိုတော့ဒကမာကြီးကလည်းတဲ့အသေးဟင်းလေးွာဘမိုးကလည်းဒကမာကြီးကတည်းကမဲဦးရင်မအသေးဟင်းမဟုတ်ပါဘူးဟုတ်ပြန်ဆိုတော့ငါမင်းကမေးတော့ဟိုဒကမာကြီးဘာကလည်းတလဲဆိုတော့အသေးဆိုဟာဘမိုးရဲ့တပည့်တော့မပြောပါဘူးနေဘမိုးလိမ့်နေပြန်ပြီဘမိုးမင်းလိမ့်နေပြန်ပြီဟာဘမိုးရဲ့တပည့်တော့မလိမ့်ပါဘူးဒကမာကြီးကမဲဦးရင်အသေးဟင်းမဟုတ်ပါဘူးဘမိုးရဲ့ကဲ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 ငါပဲနားကြမှာတဲ့ထားလိုက်ပါတော့ကြာရင်မင်းမှုတာဝရကံထိုက်ကကကကဟောလေကြော်သေးလားဟဲ့ကံကောင်းဒီမှာအခုမှ6နာရီပဲရှည်သေးတာလေဘလို့လို့ပြီးဆွမ်းခံထွက်လို့ဖြစ်မလို့7နာရီခွဲမှဆွမ်းခံကြွရမှာလေနင်ဘလို့ဖြစ်နေရလဲကြွာဘုံဘုံဆောဆောလာဆွမ်းခံကြွမလားကံကောင်းကံကောင်းနင်အကြောင်းမာသိနေတယ်နော်ဘာအကြောင်းလဲဗျာတပည့်တော်ဘာမှလည်းမလုပ်ကားပါဘူးဟိုတပည့်တော်ကဘုံဘုံဆွမ်းစားနောက်ကြပါဆိုလူတွေမှာယုံနာနပါဆိုတာရှိယုတ်ကဒီเจ้าမှာရှိနေပြီမဲ့နန်ကတခြားနေရာမှာရောက်နေတယ်နော်မဟုတ်ပါဘူးဗျာမဟုတ်ရင်လဲတွားတော့ဇွန်ခံက၈နိုင်ခွဲမှာကြွားဟုတ်ပြီလားတွားတော့ပြောနေတယ်၈နိုင်ခွဲမှာဇွန်ခံကြွားတွားမမေခမောက်ထလာပြီ
ဟဲ့ကံကောင်းဘာရင်းငင်းနေလို့အဲ့ဒီတန်ကြီးကိုမမြင်ရတာတော့ဟဲ့ဘာလို့မြင်ပါဒီနေ့မှာထူးထူးခြားခြားဘာများလျှောက်တင်မလို့တို့ကဲကဲကဲလျှောက်တင်သမ်းပါဟုတ်တပည့်တော်ဒီเจ้าမှာမင်းကြီးတော်လို့ပါဗျာဟေးဟိုဘာဖြစ်လို့လဲဟိုဘာများအဆင်မပြေတာရှိလို့လဲအော်ဟိုအဆင်ပြေပါတယ်ဗျာဟိုတပည့်တော်ဟိုတပည့်တော်ရဲ့ဘဝရှိရေးတွင်လုံလေးတစ်ခုလှုပ်ရှင်လို့ပါဗျာအေးလေဒီเจ้าမှာနေမပြောတော့ဘူးဆိုမှတော့နေသဘောအတိုင်းပဲပေါ့ဒါပေမဲ့ဖုံဖုံတခုတော့မှားလိုက်မယ်နော်တင်ပါဗျာဥပဒံရဲ့ဆွဲခေါ်ရာနောက်ကိုတော့မလိုက်မိပြီစင်းနေဥပဒံကြောင့်ဥပဒ်ရောက်တတ်တယ်တဲ့တင်ပါဗျာတကယ်တမ်းကြတော့ဒုက္ခဒုက္ခအဲ့ဒီဒုက္ခရဲ့အကြောင်းတရားဟာသမှုရိယတစ္ဆာဖြစ်မှန်းတိတိနဲ့ဒီနယ်နမိတ်ကိုဘသူမှမကြော်ဖြတ်နိုင်ကြဘူးကွမကြော်ဖြတ်နိုင်ကြဘူးအဲ့ဒါပါပဲဆရာရဲ့ကျွန်တော်လည်းကျွန်တော်ရဲ့ဒုက္ခတွေကိုပြောပြခြင်းတော့မပြောရှင်လေမပြောပါသေးတော့ကွာဟုတ်ကဲ့ဆရာကျွန်တော်ပြောတော့ဘာဆရာပါပြောတရလဲဘာဖြစ်တယ်ကွာကျွန်တော်ပြောချင်လို့ဆရာစီလာခဲ့တာဗောဆရာရဲ့အဲ့ဆိုလည်းပြောပါတော်လေးပြောစိမ့်လို့ဆိုတော့မိန်းကလေးတယောက်ကိုချင်းရေးဆိုရင်လို့ဟိုအော်ရဟိုအရှိချမ်းပြူစီရတော်ကြီးဟဲ့ရရရဟာဘူးကြပြောက်မလုံးနဲ့တော့ရဟဲ့ဘာစီရတော်လဲအာလူလေးမုံစီရတော်မဟုတ်လေလူလေးကတော့ပါစီရရဲ့ငါမုံဆိုင်စီရဆရာကြီးလေဟုတ်ကတော့ပါစီရကတော့ပါဘာဒီကတော့ပြန်ပြီလေဘေးဘောက်ဘူးကြပြောက်လုံးနေတာလားဘေးဟမ်မုံစီရတော့တော့မပေးတာငါ့လေးလားတို့ဘေးကျွန်တော်ကဟိုလေဖုန်းကြောင်းမှာဖုန်းကြောင်းမှာအရင်ကတော့ဆရာရောနဲ့ရောပြီးတော့လုံးမိတာပါကျွန်တော်ခုတော့ဟုတ်ကဲ့ဖုန်းကြောင်းမှာပြောဒါကအေးအောက်မူးကျိုးပြောင်းမလုပ်ပါနဲ့ပေးရလေဟိုရအချစ်ချမ်းပြူဆရာကြီးအဲ့လိုမျိုးကပေးရဘောလိုက်ပါပညာရေးပြည်သူကြီးလေးလာစီကိုကျွန်တော်လာခဲ့တာပါဟဲ့တင်ပေးရမှာပေါ့ဟမ်မင်းကငါ့ရှိမှာအချစ်ချမ်းနေငါလာတင်တာမဟုတ်လားဒါတင်တဲ့တွေ့နှုတ်ငါပြောပြမယ်ယောက်ျားတို့တက်အပ်တဲ့ကြားဘူးလားမလားဟိုးရှိဘရင်ခေတို့မှာအထာရတ္တ18ရက်ဆိုတာကြားဘူးလားအေးအဲ့ဒီမှာမိမပိုးနီးပညာဆိုတာမင်းငါတင်ပြရဆရာအေးအထာရတ္တ18ရက်ထဲမှာလေမိမပိုးနီးမပါပါဘူးဆရာရဲ့မပါပါလေကွာမင်းရဲ့ကြားဘူးလားတော့အခုမြင်းစီလန်ထိုးအေးအဲ့ဒီလန်ထိုးတာရဲ့နောက်မှာသိမ့်မဘူးပညာတွေတင်းလို့ကိုမကောင်းဘူးအများကြီးပါတယ်တေချာနားတော့မိမ့်မပူနီပညာဆိုတာနော်အထက်ကမိမ့်မတောက်ကနှလုံးသားကိုညှို့ယူတတ်တာအဲ့ဒါပညာနော်အဲ့ဒီပညာကိုသုံးဖို့ကိုမိမ့်မကစူးစမ်းရမယ်အချိန်ပေးရဟုတ်ပြီနော်
အဲ့ဒီအချိန်နေစ조사မှုတွေနဲ့အတူအဲ့ဒီမင်းကြိုက်တဲ့ကောင်မလေးရဲ့အနေထဇရိုက်ပြောပုံစိုးပုံအတွင်းကြကြမင်းလေးလာဟုတ်ပြီနော်ဆရာဟိုအတွင်းကြကြလေးလာမယ်ဆိုရင်ဟိုသူ့ရဲ့အတွင်းကဘာយ៉ាងဝတ်လာလဲဆိုတော့ကျွန်တော်စဉ်းစားမှာဘူးဘူးဘူးလေဟောဆရာဘလို့ဖြစ်ပါလဲဆရာအပေါ်ပါဦးပါမင်းဘာတချက်ပြောလဲမင်းဘာတပြောလဲငါ့ကိုဆရာအတွင်းကြကြလေးလာဟောအတွင်းကြကြလေးလာဆိုတော့ငါအကောင်မလေးရဲ့အစ္စတာအတွင်းစိတ်အစ္စတာကိုပြောနေတာဟဲ့ဟောချောင်းလိုက်တာပေါ့ဟောဒီကုန်ပြည့်စုံတာပဲကွာအတွင်းကြကြလေးလာမယ်ဆိုတော့ဟုတ်လားဩအဲ့ဒါဆိုလေကွာလေဟိုသူကမာနာကြီးရဲ့ဆရာရဲ့ဟုတ်လားဟိုပြတ်သားတယ်ပြီးတော့အနေတီးတယ်သူ့ရောဟိုလွယ်လွယ်လပ်လပ်မိမသားတော်မဟုတ်ဘူးဆရာရဲ့အဲအကြောင်းသူ့ရဲ့ချင်းကိုရာဘူးလေကျွန်တော်အချင်းဘယ်တော့ယူရမလဲဆိုတော့ကျွန်တော်သိချင်တာ။အိုးအဲ့ဒါသူမရကောင်မလေးတော့မေးပါလားလို့နော်နေ့ကမှချစ်တယ်ငါ့ကိုဒီအချင်းဘယ်တော့ယူတော့မလို့ဟောကတော့တော့ပါရိုက်ပါဘူး။အော်အဲ့ဒါကျတော့မသိရဲ။ပါရိုက်ခံမှာတော့မကြောက်ထက်လား။ဟမ်မိရလာတဲ့တလွဲကဟမ်ဒီတွေ့ကြုံရှိတော့မသိလိုက်ဘူး။ဆရာဒီကောင်မလေးချစ်တယ်။အေးမင်းချစ်တယ်ဆိုရင်အချင်းဘယ်တော့ကြာကြာမင်းသွဲလုံးလာဝရီရနဲ့မင်းစူးစားမှာပေါ့ဟာလန်ထိုးတင်လန်ထိုးဖို့မင်းအသိမြင်တာမယ်သောမောင်ပါနော်ဟုတ်ဟုတ်လေစစ်မြေပြေတခုမှာကွာဟမ်တိုက်ပွဲဖြစ်ပြီလို့လန်ထိုးဖို့အတွက်မင်းအသိမြင်ထားမယ်အဲ့ဒါကိုပြောတာအော်ဟိုဆရာတို့ကနှလုံးသားစစ်စစ်ကိုပြောတာအဲ့ဒါကိုပြောတာလေတိုက်ပွဲကြီးစရာတိုက်ပွဲကြီးအဲ့လိုလုပ်သားပါကွာစီနံပါတ်2အနေနဲ့ငါပြောမယ်ဆင်းလိုက်မှတ်တာကိုရှောက်တဲ့လမ်းတစ်ခုမှာရောက်တယ်အပိုင်လို့ဆေးဝဲလိုက်မှဆိုဟာမနောက်နေတော့မင်းမင်းကစားတင်တာမဟုတ်တော့မင်းကမခိုင်းတာဟာအုံတော့ဒီနေမှာလေနော်မင်းကိုရှောက်တဲ့ဆိုအဆောက်ထဲမှာရိုက်နေတာပေါ့မနောက်တော့ငါဒီအတီပြောနေတာလိုက်မှတ်ကိုရှောက်တဲ့လမ်းခုမှာအစင်ပြေပြေချောချောမှုမှုနဲ့လူရခီကိုရောက်သွားရင်အဲ့လမ်းကိုဘသူမှမမရမှာရှိအေးအဲ့လမ်းမှာကိုရှောက်နေရင်းနဲ့ကွာခလကူလေးတစ်ချက်နှစ်ချက်လောက်တိုက်လိုက်ရင်ဟာအဲ့လမ်းကိုအမတ်တရကြီးဖြစ်သွားတော့အဲ့ဒါကိုပြောတာအော်တီတီပြဟိုကျွန်တော်ကဦးမင်းရဲ့လမ်းပေါ်မှာရေစက်ကပေါ်ပြောပေးစတော့ဟေးဟုတ်တယ်နေပြီးတော့လမ်းမောက်တက်မင်းကို high speed နဲ့ကားကြီးတိုက်တက်လိုက်နော်တိုက်တက်လိုက်ပဲမှတ်တာပြင်းတော့မတော့လေတော့ဟာအဲ့တော့ဘာအဲ့တော့ဝေးတဲ့ဖုန်းပြလာဓာတိတစ်ခါတည်းပြည့်ဘူးလေငါပြောလာလေလမ်းအောင်တိုက်မသွားနဲ့ဆိုတော့ကောင်လေးနဲ့ကောင်မလေးတိုက်အဲကောင်လေးကလည်းကောင်မလေးစီရတဲ့ခါပြော
လူမချင်တော့မင်းပြချင်တာဆန်းအောင်လမ်းပစ်ဆိုတာမင်းရဲ့တည်းကတီချွေမီပြောနေတဲ့စကားချွေမီပြောနေအဲ့ဒီကြီးစားတကောင်လမ်းပစ်လို့ပြောတာကောင်းပါလေနှလုံးသားအခုထိတ်တော့လောက်ပါဟိုးပေါ့ပြီဇာပေါ့ပြီအဲ့ဒါဆိုရင်ကမ္ဘာလေးလုံးသားကိုလေးအောင်ကျွန်တော်သိရင်ခုနဲ့ပြမယ်ဆိုတဲ့ဘောပေါ့ဘယ်ကောင်ကောနေတာပြစ်ထိုင်ပါကွာဒီကောင်မတော့တယ်ကျောင်းကတော့ဆောက်ပြလို့မေဟောမှာပြောတာလေကောင်းကင်ကမတည်ဘူးဘာလို့လဲကျွန်တော်ကမာရှိလို့ပါဆရာသားတော့ဒီကောင်ကတော့တောင်းတာမဟုတ်ပါဘူးငါပြောနေတာမေဟောလေဥပမာနေနဲ့ပြန်ဥပမာတိရမှာဥပမာတော့ဒီဥပမာနဲ့တော့ဘောက်ပေါက်တယ်နော်အေးကောင်းမလေးကမေဟောလေအေးကဒီတရားအမတ်ရရဖြစ်သွားအဲ့ဒါမျိုးဒီတော့ကဘယ်ကအဲ့ဒါလို့ပြောနေတာတော့နော်ဟုတ်ပါပြီဟုတ်ပါကောင်းမလေးအမတ်ရဖြစ်သွားပြတ်တဲ့ကြိတ်တတိယသုံးကြိတ်ကတော့ဘာလို့ဒီချေပြားနေကမတတ်တယ်ပြောနေတာတော်ကြီးရမယ်ဘာလဲဆေးပတ်တဲ့ချင်းနေတော့ယူတော့ကတော့မတည်ဘူးမင်းဖုန်းရမ်းတာသူကမင်းဖုန်းရောမရောဖုန်းရောမစိုးရိမ်ကစားပြီးမရတဲ့ဆိုင်စလို့နေတာလည်းပြောဟမ်ဘာလို့လဲငါတို့ကတစ်ချိန်တစ်ချိန်သုံးကြိတ်ကောင်းပါလေအနေတော့တတိယအချစ်ကောင်းပါလေဒီလိုမျိုးတော့ဘူးအဲ့ဒီတက်ခါမစိုးရိမ်တာတည်းဟဲ့လားတို့ကျင်လာအဲ့ဒါအော်ပြီပြရမယ်အတကယ်တကယ်တကယ်ပေါ့ပါတကယ်ဒီပါပြီတကယ်ပေါ့ငါမကြောက်တော့ပါတော့အဲ့ဒီပုံလေးလို့ကျွန်တော်စက်တိုက်ပုတ်ပြရမယ်ဆိုတော့ဟောဘယ်လိုတကယ်ပေါ့ဒီပေါ့ပါပြီပေါ့ပါပြီရပါတယ်ပေါ့ပါလားတကယ်ဆဲမှာမပြောတာဘောမေးကဝေးဝေးတော့ပါဘောမေးကြာဆရာရဲ့ခိုင်းတော့ပါကျွန်တော်စက်ပြီးတော့အဲ့ဒီပုံလေးစက်ပြီးတော့ကြောက်နော်ဘုရားနေပြန်မကောင်းသေးဘူးနဲ့တူတယ်ဟုတ်လားမဟုတ်ပါဘူးအလေးဟိုဆရာတော်ဘုရားကနေကောင်းသွားပါပြီအဲ့ဒါဆိုရင်ဘာဖြစ်လို့လဲအော်ကိစ္စလေးတခုမလိုက်လို့ပါအော်သမီးလေးတော့ချောအော်ဒီပါဘာကိစ္စရှိလဲဟဲ့မကောင်းတော့ကိစ္စရှိတယ်ဆိုပြောလို့ဟုတ်တယ်အလေးဟိုလေဟိုဆရာတော်ကဟိုလမ်းကြောင်းကြီးကိုသတိပြုတော့ကြည့်လိုက်ပါဦးအာမဝရီဟိုဗင်လန်းလုပ်ရင်းနဲ့ရောစိန်ကြီးတို့အိမ်ကိုလိုချင်ကြအောင်ဆိုလို့ဟိုအဲ့ဒါကိုပြောတာအဲ့ဆိုတမင်သက်တယ်လားဟုတ်ပါရဲ့ဒီကိုသက်တယ်လို့ပြောတာပါမင်းစကားဘာလဲကွတမင်သက်တယ်တီကိုလမ်းကြုံလို့အော်အာမဝရီအော်ကျွန်တော်လေးကိုဟိုလက်အောင်ကြီးထားပြီးလက်ချောက်ပြီးနဲ့ဟိုဒီအိမ်ကိုလမ်းကြုံတာနဲ့တင်တက်လို့ဝင်လာတာပြောထတာမဟုတ်ဘောင်းကဘယ်လိုနေလဲဟာကွက်တိပဲအနေလေးဟိုဘာမှမလို့ဟိုကျွန်တော်အကြိုက်ဟိုရစိမ့်လို့ပြောတဲ့အေးလေးကိုကျွန်တော်တောက်လိုက်ရာလေးဟိုကျွန်တော်ရဲ့စိတ်ထဲမှာရေတခုထဲမှာလှိုင်းစည်းနေရတယ်လို့အေးမြလန်းဆန်ပြီးတက်ကြွဟာလေတော်ပါတော့မောင်ကန်ကောင်းရင်မင်းရလဲလေလက်ဝဲသုံးတာအမှတ်ကြီးကြရနော်အေးလေးတစ်ခွက်တောက်ရတာစာဖွဲ့နေလိုက်တာဟာဘုံကနေတကယ်ကောင်းလို့ကောင်းလို့ပြောတာဟိုကျွန်တော်တော်တော်များအေးထဲမှာလေဒီအေးရအရသာရှိဆုံးပဲပါဘူးအေးနဲ့ရင်နဲ့ရောပြီးဒီလိုက်ဖြော်တာလေမောင်ကန်ကောင်းကကြိုက်လို့လားအဲ့ဒီတစ်ခွက်တက်အော်မလိုဘူးလေလေဟောထော်ပြီးထော်ပြီးကျွန်တော်ဒီအေးလေးကိုဆက်တောက်လိုက်ပါမယ်နော်ဒါနဲ့ကိစ္စဟိုကျွန်တော်ဆရာတော်ဘုရားစီမှာနေတော့ဝင်နေလေဟဲ့ဘာဖြစ်လို့လဲဆရာတော်ဘုရားနဲ့အဆင်မပြေဘူးလားအော်မဟုတ်ဘူးလေလေဟိုကျွန်တော်ဆရာတော်ဘုရားနဲ့အဆင်ပြေပါတယ်ကျွန်တော်ဘွားတိုးတက်ရတိုးတက်ကြအောင်အတွက်အလုပ်တော့ဟိုအလုပ်ရှင်လို့ကျွန်တော်မနေတော့တာပါအဲဒါကြောင့်ကျွန်တော်အဲလေးစီကိုလာခဲ့တာပါအဲလေးစီမှာအလုပ်ရှင်ကျွန်တော်ပေးပါလားအဲလေးအဲ့ဒါတော့မဖြစ်ဘူးထင်တယ်ဟိုစိုင်းမားနေမိန်ကလေးတွေပဲဆိုဟိုအဲ့ဒီမိန်ကလေးအကုန်လုံးကျွန်တော်ဝိုင်းလုပ်ပေးလေအဲ့ဒီဘယ်လိုဝိုင်းလုပ်ပေးမှာလဲမဟုတ်ဘူးလေအဲ့ဒီလေမဟုတ်ဘူးဟိုကျွန်တော်ဆိုတာအဲ့ဒီမိန်ကလေးတွေလုပ်လို့ရအလုပ်မှန်တယ်မဟုတ်ကျွန်တော်ဝိုင်းပြီးကုညီလုပ်ပေးမယ်အဲ့ဒါကိုကျွန်တော်ပြောတာလေ
င်လို့ပဲဆရာတော်ဖျားစီမှာပြန်ပြီးနေလိုက်ပါလား။ဟိုမင်းတို့စားဝတ်နေအစ်စမပြေဘူးဆိုရင်ဆရာတော်ဖျားကိုစွန့်ပွင့်နေမင်းတို့စွန့်တစ်ခွက်ပို့ပေးလိုက်နော်။မဟုတ်ဘူးလေ။ဟိုကျွန်တော်ဆိုတာလေကျွန်တော်ဘဝတိုးတက်ရတိုးတက်ကြအောင်တော့ဘူးကျွန်တော်အဲ့တခုတော့ရှင်းတာလေ။အဲ့ဒီလူဆိုင်မှာလည်းယောက်ျားသားမရှိတော့ဟိုကျွန်တော်ရှိတော့အဟန့်ရှိတာပေါ့အန်ဒီလေးရဲ့လောက်ပါလေးလေးတော်တော်ကိုညီပေးပါနော်အန်ဒီကျွန်တော်တော့မပါနဲ့နော်အန်ဒီလေး။ဆိုလဲဆရာတို့ဖျားနဲ့တိုင်ပြီးတော့အကြောင်းပြန်လိုက်မယ်။ဟုတ်ဝင်လိုက်တာအလီလေးရဲ့ဟုတ်ကျွန်တော်ကိုညီပါအလီလေးရဲ့အလီလေးကြည့်လို့ကျွန်တော်တော်မမေ့ပါဘူးအလီလေးရဲ့နော်။ဒါဆိုရင်ကျစိန်တို့ကျွန်တော်ပြန်တော့မယ်နော်ဟုတ်ကဲ့မင်းကိုဆရာတော်ဖျားအမခံပေးလိုက်လို့အရင်တော့ဆိုင်မှာလောက်ခံလိုက်တယ်။ဒီဆိုင်မှာလောက်လုံမယ်ဆိုရင်အလုတ်ရှင်အလုတ်ကမစိတ်ကမြုံမွေးရအောင်။မိသားစုစိတ်ကမြုံမွေးပြီးလောက်လုံပေးရမယ်။ဟောစိတ်ချအန်ဒီလေးကျွန်တော်လေးမိသားစုဝင်တယောက်သဘောထားပြီးလောက်ပေးမှာနော်။ဟုတ်ကဲ့ဟုတ်ပါဟုတ်ပါ။ရွှေစိန်ကိုရွှေစိန်တို့အခိုင်အချရှိပြီလေ။那看见了是吧？啊，这谁有的？看到几十个人了？不是。啊，这都老看的也多的。这妈老看了妈没的，妈咪老看了。妈还是有学生耶。对嘛，学生学生就是那那考你，这妈那没学生好，学生努力哇。小美女，小美女，讲讲。ဆိုလဲအိမ်မလို့ဆိုင်ဆိုလဲဆိုင်မလို့အားရရပို့ပဲပို့နိုင်တာရှေ့ရွှေစိန်လို့မခေါ်နဲ့လို့ကျမပထခါပြောရအောင်ဩဟိုရွှေစိန်နေဟိုရွှေစိန်လို့စားဖို့လေကျွန်တော်လမ်းလေးလက်ဖက်တူလေးဝယ်လာတယ်ဟိုရွှေစိန်လို့စားကြည့်ပါလားအဲ့လက်ဖက်သားလေးကစကားပြောမှာနော်လက်ဖက်ကဘလို့လို့စကားပြောမှာလေရွှေစိန်လို့တကယ်စကားပြောမှာဟိုရွှေစိန်လို့စားလိုက်မယ်ဆိုရင်လေရွှေစိန်လို့ရဲ့ထင်ချောင်းထဲမှာလေအဲ့လက်ဖက်သားလေးကအရသာရှိသေးမှာအဲဟိုဒါပြင်လေဟိုပန်းချင်းလေးကစကားပြောမှာနော်အဲ့ဒီပန်းချင်းလေးကလေရွှေစိန်လို့တော့ကြားထဲမှာလေပျော်ဝင်စရာမယ်တဲ့ပြီးတော့နန်းလေးကစကားပြောမှာအဲ့ဒီနန်းလေးကလေဟိုရွှေစိန်လို့ရဲ့ရှာပေါ်မှာပျော်ရွှင်စွာကခုနေကြမယ်တဲ့အဲ့လိုပဲတိတိချင်းတော်စိတ်တော်စိတ်ချိမှန်ပြောတော်စိတ်ဒါကိုအကုန်စားလိုက်ရှင်ပြောလိုက်အားလုံးခံစားလို့မမလေးဒါအကုန်စားမယ်ပုံမလေးတော်စိတ်တိတ်တယ်လည်းပဲသွားစားမယ်ဆိုတာမမလေးမပြေတော့လေပုံပိတ်လဲစိတ်မကောင်းဖြစ်စားပါလေမောင်တော်ကောင်းရင်ဘသူမဆိုအစမှာဒီတိုင်းမင်းမေကူတာဆိုတဲ့ဘယင်ကြီးတော်မှာပပဝီဆိုတဲ့မင်းသမီးကိုဖျားဖို့တော်မြင်းတင်းကုတ်မှာရင်းချီးတွေကြုံပါအေးစင်တင်းကုတ်ကိုရောက်တော့လေစင်ချီးတွေကြုံပါဘယင်ဆိုတဲ့တိတ်ခေါ့ तू ကခွာချလာတာဟိုဆေးရဘုံကကျွန်တော်ရွှေစိန်ကြီးရဲ့အချစ်ကိုရအောင်ဘယ်ရှိလို့ကြုံပါသူချီးလို့ကြုံတယ်ဟာအော်ဘယ်ကောကွာမင်းကိုရွှေ့ပြောနေတာဟမ်မင်းကငါဥပမာနဲ့ပြောနေတာမင်းသဘောမပေါက်ဘူးမင်းကိုပြောတာဝေးတယ်ဒီနားမှာဝေးတယ်လာနီနီလေးပြောလိုက်ပါလားဒီလားလာကျေးဇူးရှင်လာပါကျေးဇူးရှင်လာခိုင်းတော့မတော်ဝေးတယ်ကောမင်းကပြောနေတာဥပမာနဲ့ပြောနေတာမင်းကဥပမာနဲ့မပြောတော့ဘူးမင်းကပြေးပြီမင်းတို့နှစ်ယောက်ရဲ့အချင်းကြီးပဲလို့ရှင်ဟာဒီလိုစရာအရှင်ပြလေဟေးလေးစားချစ်စိတ်ကချစ်စိတ်ရဲ့ကျွန်တော်ကြည့်နေတာ
ျွန်တော်လောက်သမားလို့ပဲပြောထားတယ်ဟုတ်ဟုတ်တယ်လေမင်းကလောက်သမားလေလောက်သမားမလို့လောက်သမားဆန်ဆန်မင်းကလောက်ရှိမှာပေါ့ဗျာဟုတ်ဆရာလောက်သမားတော့လောက်သမားပေါ့ဒါပေမဲ့ကျွန်တော်လောက်ရှိတယ်အောင်စူးစမ်းပါအေးမင်းကအလုပ်စိတ်တက်ပူရမှတ်တာမင်းအလုပ်စိတ်တက်ပူရဟဲ့မင်းကောင်းပါလေချစ်တယ်လို့ပြောဟောဆရာရဲ့ချစ်တယ်လို့ပြောဖို့နေနေတာလေကျွန်တော်မျက်နှာမြင်တာနေသူမျက်နှာလွှဲလွှဲသွားတာဟုတ်တော့ကူးတက်လာဆရာမျက်နှာပွင့်သွားမှဆိုဘလို့တို့ရလာပါလဲဟောဆန်းဆန်းဆန်းငါရောင်းသားရောင်းသားရောင်းသားလေဆရာအဲ့ဒီရွှေစိမ်းသူကဘယ်လိုပုံမှန်တက်နေတာဆရာရဲ့အော်မန်တက်ဆိုသူဟာလန်ထွက်နေတာဟိုးကွာဆရာဘာဘာလန်ထွက်တာပုံလေးပုံအလှအလှသူ့ရဲ့အလှလန်ထွက်နေအလှကလန်ထွက်နေတော့အဲအဲ့ကောင်မလေးကမျက်မျက်နှာကိုတန်ကွက်လောက်တောင်မထားဘူးဆရာဟဲ့နည်းနည်းတော့ညင်ပြီးပြောပြပါလားဟောဒါတော့ငါတန်ကိုထားတာနော်ဟိုကတန်မထားဘူးလို့ငါပြောပြတာနော်ဘာမှကိုမင်းစိတ်တက်ကြစရာမလိုပပဝတီဆိုတဲ့မင်းသမီးကိုမင်းကုတာတော့ရအောင်ယူနိုင်သေးတာပဲဟမ်မင်းနဲ့အခုရွက်စိမ့်လို့နဲ့ခုလိုတွေ့တာရှေ့ဘွားရဲ့ပထန်းဆက်စကားတကားအခုမှစာရန်ထိုးပါသာပဲရှိပါသေးတယ်ဇက်သိမ့်ကိုမင်းကြုံမမြင်စမ်းပါနဲ့ဆရာရဲ့ကျွန်တော်ရွက်စိမ့်ကိုရမ်းချစ်တာဗျာဟောငါသဘောပေါက်တယ်ကျွန်တော်ကရွှေစိမ့်ကိုကြည်ချင်နာနဲ့ခေါ်တော့ပါလေ။တော်ကျွန်တော်ဘာပြောလဲမလဲ။ငါရွှေစိမ့်လို့ခေါ်နေတယ်။ငါနဲ့ရွှေစိမ့်လူတဲ့။အာမင်းဟာသလုံးလို့နေရဘူးကွာ။မဟုတ်လေငါကြောင့်ဟုတ်ငါပြောတာဘယ်ဟုတ်တာလဲကွာ။ဟုတ်ငါပြောတာသူ့နာမည်ကရွှေစိမ့်လူသုံးလုံး။မင်းကသလုံးနဲ့ခေါ်တော့တလုံးဖက်ဖက်နေတယ်အဲ့ဒါကိုပြောတာ။ဆရာလည်းရှင်းရှင်းလင်းလင်းပြောလေရင်တော့ထိတ်ပါလေ။မင်းကဝေးဝေးပါလေကွာ။မင်းရဲ့အဖြစ်မိတ်ဆွေတွေကတော့နေကြည့်သူတို့တဲမှာတော့ဘာမှမသိဘာမှမသိအားရကိုယ်လည်းပြောင်းမှမရှိဘူးလေသူတို့သားသမီးတွေမှာလည်းဒီလိုဥကြောင်ကြောင်နိုင်တဲ့လူတွေပြောင်းမှမလုပ်ကြဘူးသူတို့ရဲ့ချင်းချစ်တယ်လို့ဖွင့်ပြောပြီးတော့ဒီပါလေးကိုတောင်းခလိုက်တာပဲတောင်းဆိုတမီးရမမီးမှလည်းဆိုင်လုတ်ကိစ္စရနဲ့ဥနောက်ချောက်ရကြတယ်အဲ့ဒါလည်းမစင်စားနိုင်ပါဘူးတမီးလည်းအဲ့ဒါကြီးတွဲမနေတော့ကံငါ့မင်းနဲ့ကဘာလို့လုံးမစင်တာတော့ကျွန်တော်လေမင်းရအောင်စာကြက်တာလည်းများပြီးတော့ဟိုအဲ့ရဝင်တာနောက်ကျခဲ့တော့လေခေါက်ခဲ့ပြီးတော့အဲ့ရစာမကြက်မှလုပ်ပါလေစာကြက်လေဟုတ်မင်းကဒီချင်းချင်းမှာဘာစာရေးကြက်လဲဂျပန်စာလေးဒီဂျပန်စာဂျပန်စာဟာလို့ပို့ဟောအန်ဒီလေးရဲ့ကျွန်တော်ကလေတနေ့နေ့မှာကိုပိုင်ဆိုင်ဖွင့်ရင်ဂျပန်ဆိုင်လေးများဖွင့်ရင်ကောင်းမလားဆိုပြီးတော့ဂျပန်စာပေးနေတာကကြာကအဟန့်ရှိတယ်ဆိုပြဆိုင်မှာမင်းကိုအားကိုးပြီးနေတာမင်းကလုပ်ထွက်မယ်ဆိုတော့ငါမတစ်ခါပြုတ်တော့မှာဟောဘုရားကအနေလေးရေကျွန်တော်ကလေအနေလေးဆိုင်မှာဆက်ပြုတ်လုပ်မှာကျေးရရင်းလေးပဲမကြံသေးဘူးအခုတော့လောက်ကထွက်ရမယ်ဆိုတော့မဟုတ်သေးပါဘူးခရရဲ့ဟိုကျွန်တော်လေရွှေစိမ့်လို့ပေါ့မြင်ရလုံးလုံးသိမှာတော့ခရအော်အဲ့ဒီလိုလည်းပုံစံမျိုးဟာမဟုတ်ပါဘူးမင်းကိုတတ်မှတ်ထားတဲ့ချင်းလို့ပြီးပါဟမ်မင်းရွှေစိမ့်တွေနားမှာဘုဘောဟိုကျိုးတော့ဟုတ်လားမင်းအကောင်မလေးတော့ကိုလိုချင်ပြီဆိုရင်လိုက်တာလိုက်တာလေမင်းရဲ့အနာဂတ်လမှာဟုတ်တယ်နော်မင်းပထမတစ်ချက်နေတယ်တွင်းနေကြရတယောက်ကိုခုံနဲ့ပြတ်သွားတော့ပြီးတော့ဆိုဒီပါဖြစ်တယ်။ဒါနဲ့ပတ်တယ်နော်။အဲ့နံပါတ်2ကမင်းနဲ့အတူရှိနေစေချင်ပါမင်းတို့ကဘူးမဆိုင်ချင်ပြီမဆိုမင်းခုံနဲ့ပြတ်သွားတယ်ဟာလားနည်းနည်းဟာပါလေဟဲ့ဟာဟာမဟာရေးချမိတ်ချနေတယ်ဟာဒီလာတော့ငါလည်းမဟုတ်ဒီပြောတာမိမတ်တာမိန်းကလေးတယောက်ရဲ့နှလုံးသားထဲမှာမြုပ်နေတဲ့တန်ဟုံးစင်တူတူနုအဆဆွဲထွက်ကြတော့အဆဆွဲထွက်ဟုတ်တယ်နုအဆဆွဲထွက်ကမင်းကိုပုံမနေနေမှာပြော
မင်းဒီနေ့ဒီချာစားလို့ကျိုးစွဲရတော့ရာကျိုးစွဲရတော့မပြားနဲ့မပြားနဲ့မင်းအလုံးထွက်မှာဖြစ်မင်းဒီတိုင်းနေလို့ရတော့ကောင်းပါလေမင်းကိုအရှင်လိုပဲဆက်ဆံမင်းမျိုးလို့တောင်းနေရှိတယ်ဆိုတာပြတ်စင်းလို့ရတော့ဘာလဲနော်ဟေးခင်ကြီးကမင်းဟာသူ့ကိုတော့မဟုတ်ဘူးအဆိုစပ်စပ်မင်းအချစ်ကသူ့ရဲ့ပြောကြောက်တာလို့ရှိရှင်းရှင်းလင်းလင်းပြောပါစေကျွန်တော်ဘာလို့မှလည်းပြောအေးငါလည်းရှင်းလင်းပြောတာလေမင်းအဲ့တော့မင်းကဒီဟာကြီးကြောင်းပြေးတာနင်းပြူဟာကြီးကြောင်းပြေးတာလေသဘောတယ်နော်အေးကောင်းပါလေဒီနေ့တက်တင်နေပြန်ပါမင်းလိုက်အားလိုက်စမ်းဒီကိန်းကအာအာမတော်တယ်လို့ပြောနေတယ်ဘာတိပြောနေတာဟိုဆက်ဖက်ပြောပါဟောအမေဟောငါကြီးလို့ဟောတယ်လားကွာကောင်းပါလေဒီဘွဲ့တက်ပြီးတော့အာယူတာခါပြီးတော့ဟေးအဲ့ကောင်ကောင်းပါလေဟောကောင်းတော့ချစ်ပါဟေးကောင်းတော့လိုက်ပါလားအဲ့လိုလေးပုံပုံပုံအတုံးချက်ဟာဟောပါနေပြန်တော့ဟောကဲชาติยอกก็กูจะได้มีมาเดียวกูสักครั้งไล่ตัวอ่ะอเป็ดล่ะกูเลยไม่ยอมมีจริงด้วยจริงลงๆกูพุ่งจ้องนี่ถั่วลาแกล่ะไม่ยอมนิสัยเสียลงๆกูไม่ใส่มาโดนตะม้าวนลงแกล่ะทำไมชะเสียชื่อกูยาวอะโดนตะม้าเตี่ยวนี่เนี่ยต้องแค่มันไม่ติดดอกกูโลกอันนี้ถอดแกล่ะกองนี้
ရွှေစင်းကကျွန်တော်အလောက်တော့မုံနေပါတော့ကျွန်တော်ရွှေစင်းတော့ကိုမလိုက်တော့ပါဘူးရွှေစင်းပြေးလာပါကျွန်တော်မရှိတော့ဘူးခဲ့ကျွန်တော်ရဲ့အစ်တေဟာရွှေစင်းပြေးလာမှရှိနေတယ်ဆိုတော့ကျွန်တော်ပြောခဲ့ပြရစေซวยไม่ช่อเนี่ยมองกันกองหึลอกจ้ารู้เยซวยตีกันมาช่อเลยนี่มาได้เสียเอ้ยเสียพอดีว่ะเนี่ยอ๋อซอรี่สกาโลว่ะสกาโลว่ะลอกจ้ารู้เยซวยตีกันมาช่อเฮ้ๆอะไรนะตีกันมาช่ออะล่ะอะล่ะไอ้สกาดีเนี่ยมาต้องอ่ะเนาะดีเนี่ยมาต้องอ่ะเอ้ยลวยๆเนี่ยช่อได้ลอกจ้าเดียวกูเบ้งมิ้งมามาอึ่งจิวแม่มาโตซูเสียจนหยุดซิ้นลูกไม่ชอบอูบ่ไม่ชอบมีหยุดซิ้นลูกลุกเผี่ยวดีนี่ลุกลงอย่างดีนี่ลุกลงไม่เอาไอ้ลุกลงอย่างแล้วเนี่ยไอ้มันน่ะเนี่ยลุกลงอย่างมันน่ะเนี่ยลุกลงอย่างตะบักกะลุกตะบักกะลุกลงไม่ได้อ๋อตะบักกะลุกลงไม่ได้พิ้นออกมาได้ลุกไอ้พิ้นออกมาลุกลงไม่ได้อูสุดอ๋อเมียก็ว่าแล้วนี่สิทธิ์ชมบ่ต้องบ่เยอะนะเนี่ยไอ้สิทธิ์ชมไม่ตื้อแล้วนี่ก็ใส่ลูกชิ้นมาต้องมาเปียกกูว่าโดนนี่ได้ทีมาเมียช่อเลยตัวเปียกลงเอาเหรอฮะตีเกยมาเลยโหรู้สึกอ่ะฉันก็จะใส่ลูกก็อธิมาขันได้อือเสียบักลงเลยเลยอะช่าหยอกช่อไล่เดี๋ยวล่ะลุ่นด้วยเนี่ยบ่ถ้าสมมุติเปลี่ยนเสียอีกอย่างมาเอ้ยไม่เปลี่ยนลูกจม้าไปเปลี่ยนมาเอ้าสมมุติฉันเอาสะเบิ้งเนี่ยเยเซ่งไล่ปุ๊บไปเลยดิบ่รู้บ่าวจม้ามาตอกมาบ่รู้เลยเยเซ่งฉันเอาเยเซ่งลูกพวกกูตั้วเสียชีโลแล้วจมลูกเยเซ่งไล่ปุ๊บเลยบอกล่ะไล่ปุ๊บเสียบ่รู้กูอ่ะกูเปลี่ยนมั้ยเยเซ่งฉันไล่ปุ๊บไปจังบ่เนาะเยเซ่งเนาะจม้าฉันอ่ําไม่ชื่อล่ะจม้าเยเซ่งลูกคนเลยฉันบ่ได้คาบอกอ่ะกูเลยกูฉันเอาเยเซ่งลูกเยเซ่งลูกมาข้อเนี่ยมาใจพูดโอ้ช่วยสิหนูหนูสิงเกลียดเดียวสุดอตีนลงเลยเอ้สุดอตีนลงเองมาผิดแต่เลยสรุปต้องห่มชาบ่เสียไอ้บ่มาทิ้งหมู่บ่ว่ะโอ้ยพี่ตะลุสกาดิงาเสียบ่สรุปมาผิดแต่เลยซุพ่อบ่งาบอกไอ้อีเด่บ่มูเลยโมกอมมาดิเดียวกูไม่ใจได้หาบ่ลงเน่เอ้ยไม่ใจได้หาตั้วลงนี่ไอ้กอมมาเนี่ยมึงโอ้อจีม้องมาไล่อะเราบอกดากว่าอะเราบอกดามาบอกดากอมมาดิเดียวอช่อไปเนาะเฮ้ยกูไม่ใจได้หาบ่ลงเน่อช่อไปไล่ไอ้นอกสุดยาตรอฮะนอกสุดว่ะมันผิดแต่งเลยด้วยเนาะเสี่ยเปียวๆๆๆพ่อเปียวไม่พาดิด้วยล่ะเลยအမေကဘလူးမျက်နှာလုံးကြီးနဲ့ငါ့ကိုပြောနေတာလေ။ဆရာဘယ်မှာဆုံးဆို။ဟုတ်ကဲ့နောက်ဆုံးဆိုတော့ငါပြောတဲ့အတိတ်ပြန်လေး။ဆက်မလုံနဲ့တော့ကြိုက်ရအောင်ဆက်မလုံနဲ့။အလျှော့ပြလိုက်။အဲ့ဒါဆိုတာအလျှော့ပြလိုက်တာအဲ့ဒါပြောတာ။ဟုတ်ကျွန်တော်လည်းအဲ့ဒါပဲပြောတာ။ဟုတ်ပြာ။တော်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 ။ဒီပေါက်ကြီးကြီးတွေးပြောတာငါသိတယ်။နော်။ဘယ်ဆက်မပြောနဲ့။ငါပြောတာပဲမင်းသားထောက်။နော်။အေးအလျှော့ပြလိုက်။အလျှော့ပြလိုက်တဲ့ချိန်မှာကော်မလေးကမင်းကိုတနာသွားလိုက်။ဟေးတနာသွားလိုက်မှမင်းကဆက်ပြီးတော့လိုက်။အဲဆက်လိုက်တော့ကော်မလေးကဟာဒီကောင်လေးကငါ့ကိုတောင်ယုံတောင်ဇွဲနဲ့ချစ်တာမဟုတ်ဘူး။သူငါ့ကိုတော်တော်ချစ်တာပါလား။အဲ့ဒီမှာကောင်မလေးကသူ့ရပောက်တဲ့ကိုမင်းကိုထဲလိုက်ပဲ။အဲ့ဒါလေသူ့ဟာလို့ခေါ်တယ်သူ့ဟာ။ဒီပေါင်းစရာရဲ့ဟိုဆရာပြောသလိုကျွန်တော်နောက်ဆုတ်တယ်ပဲထားပါတော့။
ဲ့ဒီကျွန်တော်နောက်ဆုံးနေတဲ့အချိန်မှာဟိုကျွန်တော်တဲ့ယူပါလမ်းနဲ့ကောင်လေးတယောက်ကိုသူကချိန်ပြီးသွားကျော်ရင်ဝဲဟာမေရငါတုံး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 ငါတုံးဟာယောမေမေတက်ဖို့ဟာယူပါလမ်းမို့မလို့ဖြူဟာစမ်းဖို့လိုတယ်ယောလှအလှပပြုတ်စားလို့မရဘူးရွက်စင်းလို့ဆိုတဲ့မိန်းလေးတယောက်ကစက်ကစားတတ်တဲ့အွယ်လည်းမဟုတ်ဘူးအေးလွန်လွန်နဲ့ရကြည့်ဆိုရင်ရွက်စင်းလို့လင်းရတာကြားလာပြီးကလေးကလေးမတွေးစားမှလည်းကွာမင်းလောက်ရမယ့်တာဝန်ကရွက်စင်းလို့လိုချင်တဲ့အရာလေးတွေကိုမင်းအဝေးကနေရောက်အောင်ပို့ပေးအေးရွက်စင်းလို့ဗာကြိုက်တယ်ဆိုတာမင်းသိပါတယ်ရေရှင်ဘာကြိုက်လဲဆိုတော့ကျွန်တော်ပြီ။ရေစိန်။တင်ဖို့နဲ့လည်းပြောချင်တာပြောပြီးသွားပြီ။အခုကမပြောဘူးလို့။မပြောတော့ပါဘူး။ဟိုရေစိန်တို့ရဲ့ခါလေးလာပြရ။ဟာ။ရေစိန်သိကြိုက်တဲ့ဟိုအစိမ်းကြော်လေးလေးကရေစိန်စားမှုလာပြတာ။ရှင်ဆက်လိုက်ပါ။ဒါလည်းယူတော့မလိုက်တော့မမေသမီးပြန်လာပြီသမီးလည်းပြန်လာပြီအဲ့မမေအစိမ်းကြော်ပါမမေသမီးလေးကတီးတက်လိုက်တာမမေတို့အစိမ်းကြော်ကြီးဝယ်လာတယ်ပေါ့ဝယ်လာတာမဟုတ်ဘူးအလကားရတယ်ဘလို့ထလာ။မင်းကဘာလျှောက်ပြောနေရလဲ။ဘုံကြီးကျောင်းသားကံကောင်းသူ့ပေးလိုက်တာ။ကံကောင်းလေးကတိတက်လိုက်တာတော့။မမေအကြိုက်ကသမီးကြိုက်ကတိနေလဲစီစမ်း။မမေစွတ်ပြောင်းနေလဲနော်။အဲ့ဒီဘုံကြီးကျောင်းသားကံကောင်းကလေသမီးကိုလိုက်ကြောင်နေတာ။သူ့ကိုလိုက်ကြောင်တာ။ကံကောင်းလေးကခင်မို့ကောင်းမယ်မယ်။သမီးကိုကြောင်းတာဆိုတော့မဖြစ်သေးဘူးနော်သမီး။ထားလိုက်ပါမမီရဲ့ဖုန်ကြီးကြောင်းသားအလောက်ကလည်းရေရာမရှိသမီးခေါင်းထဲမှာမရှိဘူးလားအဲ့ဒါကောင်းလိုက်ပြီဟဲ့ဘာပဲဖြစ်ဖြစ်အလကားရတာဆိုတော့မမီနဲ့သမီးစားလိုက်မယ်မမီတော့ပြင်မယ်နော်ဟယ်လိုရွှေစိန်နော်ကျွန်တော်ပြီးလိုက်တဲ့အစိမ်းကြော်လေးကိုချိန်လာကျွန်တော်ကလေကျွန်တော်ပေါ်စိမ့်ကားနေတာလေကိုလေကြော်လွားနိုင်အောင်လို့အစိမ့်ကြော်လေးပြေးလိုက်တာအဲ့ဒါပဲမှန်လားမွန်တက်ပြီးရောအကျိုးလွတ်လွတ်ညာရီလောင်းတဲ့အစိမ်းကြောင်မစားချင်ပါဘူး။အင်းစားပါသမီးရဲ့သူမင်းတော်လည်းမစားဘူးပေါ့။တိရမှာလို့။အာမမေဟိုသမီးစီကိုလေဟိုအများကြီးပုတ်ပုတ်ပေးနေတဲ့ဟိုစားရည်အနေလေးအဲ့ဒါလာသေးလား။လာပါတော့သူပဲအားရပုတ်ပဲပုတ်နိုင်တော့နဲ့သမီးကတိန်ထားဆိုလို့တာနော်။မမေကလည်းဟိုအဲ့ဒီပုံလေးအားလုံးပြည့်သွားရင်နတ်သမီးလေးပုံပေါ်လာလိမ့်မယ်တဲ့။ဟိုအဲ့ဒါဘာဘယ်သူလဲလို့သိချင်ဟုတ်ပါပြီ။သွားယူပေးမယ်နေအောင်။ဟွ။ရော့ဒီမှာ။မေ။သူ့ဖာရေးရပါမယ်။ထွက်သွားပါမယ်။စားပါ။ဟုတ်စား။
ตุ๊ยจ่ายดาตั้วปู่ซูฮ่าเมียหงาเส้นยอดตั้วปู่บ่ล่ะเมียหงาบ่นกะเปียวบ่แลตุ๊ยจ่ายดาตั้วปู่ซูเลยเมียปู่นี่จ้ะถ้าปู่นี่ดิไอ้หลานนี่ตั้วปู่บ่ฮะเอ้ไอ้นี่ปู่นี่ดิอ่ะเมียปู่นี่จ้ะซูรอดาโหก็มาดิอ่ะดาบ่ถูกปู่ดาเลยซูรออ่ะเส้นวนซานี่ดิอ่ะไอ้หยังกูเมียปู่ไปบ่ล่ะงาเปียวล่ะดิฮ่าตุ๊ยไล่บ่าร่อวะ เสียอะไรชิ้นเนี่ยเล่นเปล่าล่ะแท้เปล่าล่ะเสียอะไรอยู่ตุ๊ยจ่ายตั้วปู่สอตุ๊ยจ่ายอ่ะเส้นจ่ออะอย่ามาจ่อเส้นจ่อตั้วปู่ล่ะดิเส้นจ่อปู่มาซาไม่ตีไล่เอ๊ะๆไม่ตีเนี่ยตีหางาตีเนี่ยตีหางาอาจารย์ๆเบี้ยไปแล้วงาตีเนี่ยงาตีเนี่ยอ๋อเสียไม่ต้องปฏิเลยมันเสียเนาะเสียจะรู้ผิดดีกว่าเสียจะมากูยิไม่เอาบ่ดิเสียไม่ตีมาเลยเนาะเฮ้ยอ่ะบ้าจ้วยไม่รู้เปล่ามันไม่เอาได้แค่แท้เป
ပုံပြီးတယ်အဲ့ဒါဆက်ပုတ်အဲ့ဒါဒဲပြောတာဆက်ပုတ်ပုတ်သွားပြီဆရာပုတ်သွားပြီဟောဘာပုတ်လဲအမလေးတွေလိုက်ပါတော့ဗျာမင်းဘာလုပ်လဲတပည့်ကိုပို့ထားတဲ့ပုံလေးကိုဆက်ကြည့်နေ။ဟဲ့မတပည့်ပုံတွေ့ပြန်။မတွေ့သေးဘူးလေမြေမှာဆက်နေတော့။နော်ဘာလို့ရှိနေလဲ။ချောင်းပုံရှိ။ဒါလည်းမတပည့်ပုံထွက်လာပြန်လား။မထွက်သေးဘူးလေမမေအခုမှဆက်ကြည့်နေ။ဟဲ့ဆက်လေတပည့်ရယ်။ဒီမှာလက်လေတပည့်ရယ်ဆက်။လက်လက်တော့တမပြတ်တိအောင်ပေါ့။ဒီမှာလက်လက်။ဟဲ့ဒီကကဘယ်ဘက်ဒီမှာလက်ချောင်းပြတ်နေပါလား။မဟုတ်ပါဘူး။အဲ့လိုမျိုးမဟုတ်ဘူးကွာ။လက်ပါဆိုကမှလက်ချောင်းပေါ့။เออเนี่ยมาเบ้เนี่ยแหละพอกุบดีโลดเนี่ยฮะๆๆไอ้เมียวโลดเนี่ยยาเลียมาสักแก้เลียดูเออฮะมึงบอกกูก็ไม่เชื่อวะเนี่ยมาเออนัทมีบอกว่าเมนคลิกจับบ่ขึ้นมานัทมีบอกสู้กันมาเมนคลิกบ่หมอกูเลยนัทมีสู้ยั่วๆๆโลดๆแลๆเลยวิ่ดหามาดิอะกูก็ดูโลตามมาเมนคลิกอวดซาแน่ซะเนาะเฮ้อวดซาสู้มาตะมี่มาจ๊ะดิสกาลีเนี่ยดิไอ้เนี่ยအမေတမီးလေးကိုဝယ်ပေးမှုတယ်လေ။မချ။ဟာ။ဟုတ်တယ်မော။အဲ့ဒါတမီးအင်းကြီးနဲ့ဆက်ကလေး။ဒါဆိုဒါတမီးပုံလေးပါ။ဟမ်။နတ်မီးပုံကမမီးပုံလိုဖြစ်နိုင်တယ်ဆို။မမီးကလည်းနတ်တမီးပါဆိုတော့မမီးပုံကြီးဖြစ်မှာလား။ဟဲ့။တမီးပြောတဲ့သဘောကဘာလဲ။မမီးကနတ်တမီးမဖြစ်နိုင်တော့ဘူးပေါ့။အာ။သဘောပြောတာ။တမီးပုံလေးပို့နေတယ်ဆို။ဒီပုံလေးပို့လား။ကောင်းကောင်းဖြစ်နေမလားကောင်းကောင်းကောင်းကဖြစ်လို့ဒီပုံဒီပုံဟုတ်တမီးပဲပြောတယ်လေကောင်းကောင်းကတမီးကိုကြောင်နေတာဆိုဒါပေမဲ့ဒီပုံကပကြီးဆွဲထားတဲ့ပုံလေကောင်းကောင်းကပကြီးမှမဆွဲထားတာအော်သူမဆွဲတာလေပကြီးဆရာကအမှဘောတမီးရဲ့ပြီးတော့ပို့တာနေမှာဘောဆိုသူကဒီပုံဒီပို့ပြီးတော့ဘာလို့ပို့လဲမင်းစိတ်ဝင်စားလာအောင်ဒီပုံလေးဖြတ်ဖြတ်ပြီးပို့တာနေမှာပေါ့ကောင်းကောင်းပါရေစိုက်လို့ရေစိုက်လို့ရေစိုက်လို့ခလာလေးပေါ့ရေစိုက်လို့ပဲနော်ဘာလို့ကိုလဲကျွန်တော်ရေစိုက်လို့စားပြီးကျတော့ရှင်တော်လမ်းမိုင်ကပြဿနာတက်သွားပြီဟိုရေစိုက်လို့ပြဿနာမတက်ချင်ဘူးလေကျွန်တော်ပြင်ဆောင်ပြီးတော့ပါလားယူမိသားကျွန်တော်ပြန်ပါလေနော်မယူပါဘူးစက်မလိုက်ရဟုတ်မတော်ပါနဲ့ရေစိုက်လို့ကျွန်တော်ပြင်ဆောင်ပြီးတော့ပါတော့ကျွန်တော်တောင်းပါမယ်နော်哦嘛喏哦哦哦你哦嘿哦嘿呀沒有進來叫你喏沒有三門三門所以沒你叫我把不了電視用你啦哦不會這都你你叫我來到下你啦不保哦殺你殺來你沒殺我都還沒有了叫你咧哎太少有嘛啦有吧有呀謝了對沒有謝了啊把來我講呀我沒來講呢沒有不要你啦沒有不要你啦那不要謝了出來出來咯我現在打開來過了對不對我要睡路打開來說我就要接接變嘛喏我現在沒有我就要把變啊呀不要不要啦呀公子老公就來你我都八滅的弟弟哦謝謝啊啦姑姑你的姑姨我不想你了。哎呀你出來。你出來了。我出來了。不行。大力啊大力。快跑呀。快跑呀。快跑呀。
我也没被抢了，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 我也没
အမလေးဆက်စလိုက်တာရောစိန်နူပဲကျွန်တော်ဒီစာလေးပြရတော့ရောစိန်ကအဲ့လိုရောရက်ဆက်တာလားပေးနေတာဟုတ်ပါတယ်ဒီစာလေးတွေကိုကျွန်တော်ချက်စိတ်လို့အတွက်နေတိုင်းပို့ဖို့ပေးနေတာပါဒီစာလေးရလဲချက်စိတ်လို့နောက်ဆုံးပေးချင်ပါပဲဒါလေးကိုချက်စိတ်လို့ယူသွားပေးပါနော်ဟုတ်ပြီပါလာလာမမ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 မอ๋อเมียน่ะมีดาซาวนี่ตัวโลเว้ยกว่าเฮ้ยอ่ะซีซีตะกอนเลยอย่าเว้ยล่ะเนี่ยกว่าอ่ะปูจนกว่าเราก็ได้อ๋อเนี่ยแหละนี่ไอ้ผินจี้เจ๋ออ๋อผินจี้เนี่ยผินจี้เนี่ยไม่ได้ผินจี้เอ๊ะไอ้ผินจี้เจ๋อจี้เมียแล้วก็แม่งก็ปูจี้อ่ะปูจนซะ5,000เนี่ยกันๆแล้วก็นาแล้วกว่าစင်းတို့ပြဿနာမတက်ချင်ဘူးလေကျွန်တော်ပြင်ဆောင်ရေးသွားပါလားယူပြီးသားကျွန်တော်ပြန်ပါလေမတော်ပါနဲ့ယူပြီးစင်းတို့ကျွန်တော်ပြင်ဆောင်ရေးသွားပါအောင်နော်ကျွန်တော်တောင်းပါမယ်နော်ကျွန်တော်အောက်ပါမှာနော်အာမလေးအော်လေးဒါရီယာဒါရီပြလိုက်တဲ့ပုံလေးကိုစိုက်လာရင်တက်အော်ဘာဖြစ်တာအော်ဘာမှမဖြစ်ပါဘူးမနေ့ကထုတ်ခတ်တဲ့နေရာလေးကနည်းနည်းနာနေလို့အခုကဘယ်လိုနေသေးလဲတက်တာရဲ့လားအော်တက်တာပါလေခုနစကားလေးကိုလေကျွန်တော်နဲ့လုံသားတယ်မှာအောက်ခံပြီးတင်ထားလိုက်ရှင်နေတရားအောင်မဖြစ်သေးလဲဘာမှမဖြစ်ပါဘူးမနေ့ကအထူးခံထားတဲ့နှာခေါင်းနေရာလေးနည်းနည်းရောင်နေရဟဲ့အော်ယူစိတို့ဒါဆိုကျွန်တော်ပုံရှားလိုက်တော့မယ်နော်ဆရာမရှိတော့ဘူးကိုစမ်းနေရသားရဒါကျွန်တော်ရဲ့အောင်မြင်မှုတော့ဆရာကဂုံပြူတာဟင်းမင်းကလည်းအောင်မြင်မှုတော့ဂုံပြူတာတာတယ်လားပြောဟင်းဆရာရဲ့ကျွန်တော်ဆရာလို့ပါဝင်ဝင်မှမရှိရဟိုဆရာဟိုဒါလုံးရင်ဒါရလေဟိုမင်းကဘာတွေလုပ်ရနေတာလဲဟုတ်လေဆရာစာရင်ဒါရလေဟောစာရင်လူမောက်ရေးတာမင်းပလက်ကံဘယ်ကောင်ရေးတာမြင်မှုလဲကွာဟုတ်လေဆရာစာရင်ဒါရတယ်အဲ့ဒါကိုပြောပါဟင်းဟုတ်ပါတယ်ဟုတ်ပါတယ်မင်းရဲ့ပထမဆုံးအောင်မြင်မှုတွေငါခုံပြူတယ်မင်းကိုကြည့်ရတာမင်းကယူသားရတယ်
တောက်စားလဲกินတယ်ဘာသာကြီးကန်ဆိုင်မိမပြောเสียဆိုလို့တစ်ခုပဲလူတယ်ဘာလဲဆရာလဲကို့အတွက်ဝင်ငွေလေးပါလိရမယ့်အလုပ်လေးကိုတော့မင်းခေါင်းနဲ့နည်းနည်းစဉ်းစားမင်းရစိမ့်တို့လိုက်တာလိုက်တာဘောကွာဟုတ်တယ်မလားကို့ဘော်တော့ဝင်ငွေရမယ့်အလုပ်ဆိုတော့မင်းလုပ်ရမယ်လေဟာပြောငါအခုလည်းပြောမယ်နော်ငါမှရှိစုမဲ့စုလေးနဲ့မင်းကတင်ကျွေးထားတာဟာဆရာဆရာတမဲအထင်မသေးနဲ့နော်မနေ့ပြန်ဆိုရင်လက်ဖေးဆိုင်ပါလိတွားလျှောက်တာအားရောက်လာမှာမဟုတ်လားမင်းလည်းဖေးဆိုင်ဝေးတာလုံးနဲ့မင်းမဝောက်ဘူးမင်းအဆုံးသတ်ပြီးအားရနေပါလားပြောဟာဆရာတော်တော်လေးအလုံးတော့နောက်ဆိုရင်ကျွန်တော်ကအချုပ်ဆိုင်ဆိုင်တော့ဦးစီးမာနေသမောင်မင်းဆက်ချုပ်တယ်ဟာတရားရဲ့ကျော်စင်းလို့ရတယ်အချုပ်ဆိုင်ပိုင်နေတော့ဒူးယူနေကျွန်တော်ကအဲ့ဒီအချုပ်ဆိုင်ဦးစီးရမှာအောက်မလေးဗျာတော်တော်ရီမိုက်ချက်ကြီးရဲ့ပါကြည့်ရတော့ကောင်းမှုရတယ်ပြီတော့ဟဲ့ရစိန်ကမင်းလည်းဆောင်ပေးခဲ့လိုက်တာတဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ရောက်လာဟုတ်တယ်ဟုတ်တယ်ရောက်တော့ဒီနေ့ပေါ့လားဟာတက်တယ်ကြီးပါအော်တက်ရရလက်ပတ်နိုင်လက်ပတ်နိုင်လက်ပတ်နိုင်ပြီတော့ကောင်းတော့အဲ့ဒါဒီပဲတန်မျိုးပေါ့ပထမဒီပဲကအချင်းကိုတန်ဖို့ထားပါตุ๊ตั่วอเชิงกုံมคันบาเน่เอ้นอกตะမျိုးอ่ะมิ้นကို तू อเชิงကိုပေးပြီးတော့ရေရှည်စောင့်ကြည့်မယ်ဆိုတဲ့တဘောဟာဟာအဲ့လိုတမျိုးရတယ်ဘာဖြစ်စရာညာဟိုရစိန်တို့ကပေးတာဆိုတော့ကျွန်တော်တက်မိုးထားမှာပေါ့မဟုတ်ဘူးလားဟုတ်ပြီဒါဒါနေသမောင်မင်းကမရောမင်းဟိုနေရအလုလျှောက်ထားတာအဆင်ပြေလားအာရပြီစရာမနေ့ပြန်ဆိုဆင်းရတော့ပါဟာမနေ့ပြန်ဆိုမနေ့ဆိုလို့ရပြီဟုတ်တယ်ဟေးအဲ့ဒါဆိုငါမဟုတ်ကြီးကိုကြီးပေါ့ဘယ်မို့ဘာလို့ဒီစကောလာမပြရလဲ
ရောစိမ့်မလို့ပြောလိုက်တယ်ဟုတ်တယ်နောက်နေရာစပြီးရောစိမ့်နောက်ကိုမလိုက်နဲ့တော့ပြီးတော့ဒီနေရာမှာလည်းစောင့်မနေနဲ့တော့ရောစိမ့်ကိုဖုန်းနဲ့ပြောကြမယ်ဘာဖြစ်လို့လဲရောစိမ့်ရဲ့နောက်ဝင်းကျင်ကပြောကြတယ်ကံကောင်းကဖုန်းကြောင်းတာအရင်တော့မန်တက်နေတဲ့ရောစိမ့်ကကျမ်းသားတဲ့ကြောင့်မှအဆင်ပြေနေတယ်။အားလုံးကဝိုင်းပြောနေကြတယ်။ဒါစိမ့်။ဘုံကျောင်းတော့မှလည်းအချက်နေပါ။ကျွန်တော်လည်းလူပဲလေ။လူမှတော့အချက်ရှိမှာပေါ့။ဘာ။ကျောစိမ့်အဲ့ဒါကိုယူဆက်နေတာ။ဒီလိုဆိုင်တာပေါ့ပါ။ဆရာရှက်တယ်ရွှေစိရရှက်ရွှေစိလောကဂုံးလေးငွေရတည်မြဲတဲ့အရာမဟုတ်ကိုရှိတဲ့စိတ်ကတည်မြဲတဲ့အရာပါအဲ့လားရွှေစိမသိဘူးရွှေစိတော့စမလိုက်နဲ့ဒီမှာပဲနေခဲ့တော့ရွှေစိရွှေစိဟာဟိုဘယ်ဒီလောက်စူးစားယူမှာဒီလိုဖြစ်တာဘာလို့စိတ်ကောင်းဘူးဒီကောင်မလေးဘလောက်ချစ်တယ်ဆိုတာလည်းငါသိတယ်ရအောင်ဘာမစိတ်စိတ်တမချာစိတ်ပြည့်လည်းပြောဖြစ်သွားဘီယာဆိုင်ကောင်းမယ်ဟိုကောင်မလေးတွေပန်းကုန်းသွားဆုံးမှာကပန်းကုန်းသွားဆုံးမှာပြာမိမတယောက်အုပ်လုပ်နေတော့ဒီကျွန်တော်ပန်းကုန်းမို့ဆုံးဟာမင်းပြောမှာပဲငါပဲတဏှာယူကြတာရအောင်ဒီလိုလိုမျိုးငါဝါသနာမပါဘူးမင်းစိတ်ပြည့်လက်ပြောင်ဖြစ်အောင်ငါကုညီတာကုညီတာရအောင်เสียจนเราแกกุญญีมาล่ะอ๋อมิ้นตัวสูงงาอกกุญญีมั้ยลูกมิ้นงาสกากุญญีอยู่ดาอ่าเอ้าสรเองจนเราเต้นเสร็จขนาดป่าอมลิเปีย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 มิ้นงากุญญีไปแล้วเต้นเสร็จมาป่าอยู่เนี่ยเปียเปียก็ไม่บาไม่กุญญีมั้ยสูโอ้บาไม่กุญญีดามาเนี่ยนี่โอ้ไอ้เต้นเสร็จมาป่าอยู่ก็ไม่มาลูกป่ะเนาะพี่สมองมิ้นอ่ะไอ้เต้นเสร็จไม่เจ็ดไม่มาเลยครับเปีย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 အမလီယာအမလီယာဆက်လိုက်ကြလားအမလီကျဆိုင်မျိုးကိုပေးရ30သောတင်တော့ပါသူကျဆိုင်ကြီးကလက်ခံလိုက်အမလီကျွန်တော်မျိုးပစာ30ဆုံးပါမချီဘူးမချီဘူးလာမလို့ဆရာအဲ့ဒီဆရာ30လည်းမဆုံးစရာဘူးနော်ပြီးတော့ကျဆိုင်မျိုးဆိုတဲ့မိမလည်းအဲ့ဒီ30လက်မခံစရာဘူးလက်မခံဆိုငါ30ကိုမဲဘာလို့ကြီးတာလဲဟာဆရာအဲ့ဒီရွှေစိမ်းနုဆိုတဲ့မိမလေးတော်တော်မှန်တတ်နေတာတည်တယ်ကြီးပြီးတော့သူ့အမေကလည်းတော်တော်ဝင်ပတ်တဲ့မိမကြီးငါတည်တာပဲလားလေအဲ့ဒါကြောင့်သူတို့သားမိနှစ်ယောက်လုံးလေးကျွန်တော်ပညာပေးချင်တာအဲ့ကျွန်တော်ရပြူပါပဲပြူပါဟင်ဟိုမင်းပြူရတဲ့မှာလीငါတိတ်နေစေတော့မဆုံးစီပါနဲ့ကွာဘာဖြစ်လို့ဆိုတော့ငါမှလीစားစရာလို့ပြောရှိစုမဲစုစုလာတဲ့ပက်ဆက်ငါချမ်းသာသမားအရာကုန်ပဲဒါကြီးကိုစရာတိတ်နေစေမဆုံးစီအောင်ကျွန်တော်ကလीသူတို့သားမီးလောက်ဗန်တက်နေစေကိုအတိရရောက်တော့ပြာပေးခြင်းလားမဆုံးရင်ပြီးရောဒါတော့ကျွန်တော်ဆီကဥော်လိုင်းပါဟုတ်ကဲ့ပါဥော်လိုင်းကိုကျွန်တော်ရဲ့အုတ်ထင်းသူနေရာထားပြီးတော့အလေးလေးစီလာခဲ့တာဒါနဲ့ဒီငွေတွေကဒီသိန်းနဲ့ဆရာအနည်းသမီးကျော်စိန်းတို့တောင်းပန်လာခဲ့တာဘာဒီသိန်းနဲ့ဆိုင်နေဟုတ်ငါတို့မြန်သိန်း30ပဲတန်းလို့မြန်တန်ဖို့ဖြတ်လိုက်ပါလားအော်အဲ့လိုလည်းမဟုတ်ဘူးလေအနည်းလေးကျွန်တော်လေဟိုတောင်ဖုံးချောင်းတော့ပါလေဟာဟိုအန်ဒီလေးသမီးကိုကျွန်တော်ချစ်ခဲ့ဆိုအန်ဒီလေးလည်းသိပါတယ်အဲဒါကြောင့်လည်းကျွန်တော်ရှီဆူမဆူပတ်ဆန်လေးနဲ့အန်ဒီလေးစီတာတောင်းတာဟုတ်ပါမင်းကငါသမီးဘဝအတွက်အာမခံချက်ဘလောက်များပေးနိုင်တယ်လဲအန်ဒီလေးကျွန်တော်လည်းတော့7000တောင်းရတော့ဟုတ်တယ်အဲ့ဒါတော့အဲ့တော့ဒီဘတ်ဂျက်မပြည့်သေးဘူးဒီဘတ်ဂျက်ပြည့်မယ်ဆိုရင်လေတော့30000တောင်းနဲ့30000ဆိုဟေးဟေး30000ရာမင်းကဘာလို့များလုပ်မှာလဲလက်ပိတ်ကငါဝိတာဟေးဝိဒါသိန်း30 30ရမလားဟုတ်တယ်အော်ဒီလိုကျွန်တော်ကလည်းနည်းနည်းများပါလို့ကျွန်တော်ဆိုလိုတာကလေဟိုကျွန်တော်ရီမန်ချက်ပြည့်တာပြီဆိုလေဒီကမှာကပါဆက်အလားလားတော့ကျွန်တော်ပြောပြတာနော်ဟုတ်တယ်ဒီငွေလမ်းနေတော့အန်တီလက်မခံဘူးဟာကျေးဇူးတင်နေလက်မခံဘူးရေဟိုးနော်ရပေါ့အန်တီရေဒါလို့လက်ခံလေးပါအန်တီရေဟိုကျွန်တော်လေးပစင်းမှုဘယ်လောက်ရှိတယ်ဆိုတော့အန်တီလက်သိပါတယ်အန်တီရေကျွန်တော်တောင်းပါတယ်တော့အန်တီလေးနော်ကျမအန်တီသမီးကိုကြိုက်နေတယ်အများကြီးပဲတင်နန်းမှာဆိုလဲတင်နန်းတစ်ခုလုံးနေပါ
ရက်ကွက်ထဲမှာဆိုရင်တရက်ကွက်တော့မူပါပဲမင်းထက်အာမခံချက်ပေးနိုင်တယ်လို့ပြောတယ်အဲ့ဒါမြင့်ဖြစ်ခဲ့တာဒီတော့အတ္တိသမီးဘဝအတွက်အာမခံချက်များများပေးနိုင်တယ်အားကျေးဇူးတင်ပါကျေးဇူးတင်ပါလက်မခံဘူးလေဘာစရာလက်မခံကြာကတော့ကုန်းဟိုစရာတော့မျိုးပါအဲ့ဒါကအန်ဒါစမပါဘူးတူတူမမေကံကောင်းလို့ဘာလာလောက်တာဘာလာလို့အမလဲငွေလေး30နဲ့မမစ်မီကိုလာတင်တောင်းတဲ့သူတို့ငွေလေး30ကိုလေ3,000လောက်များအောင်းမင်းနေတာမပြောတတ်ပါသူဘေးကတယောက်ကောင်ဘယ်သူလဲမသူစရာတဲ့ပြောတာပဲမိဘရာထားပြီးခေါ်လာတဲ့အခါတော့ပြေးပဲဖြစ်မှာပေါ့ငွေလေး30နဲ့မမစ်ကိုချိုးဖို့ကြိုးစားတယ်အခုနေ့ကသူတို့ပြန်ပြီးချိုးတာချိုးပြီးပြန်သွားပြီဘာချိုးပါအဖို့ချိုးပြီးပြန်သွားပြီလေမင်းကပထမတစ်ချိန်နဲ့ညင်းမိပြီနော်အဖြစ်လို့ထက်လာတာကျွန်တော်အနေလေးရဲ့သမီးကိုပိုင်ဆိုင်ရင်းတဲ့စိတ်တရားမကုန်သေးဘူးပါအနေလေးရဲ့အဲဒါကြောင့်အနေသမီးကိုဆက်တင်းနေလာတော့မှာအရင်တစ်ခေါက်ကတင်းနေတယ်နော်ဟုတ်တယ်လေအရင်တစ်ခေါက်က20အခုတော့ဆက်တင်းနေဒီမှာမင်းကိုရှင်းရှင်းပဲပြောလိုက်အန်တီသမီးကအသက်20ပဲရှိသေးတယ်ဘသူတောင်းတောင်းအန်တီလက်မခံနိုင်ဘူးဘယ်ဘယ်လဲကြောင့်လက်ခံမလဲဟောတောင်းနေပုံမျိုးကြည့်ရအောင်ရာမဟုတ်ပါဘူးအန်တီသမီးရဲ့ဆန္ဒပေါ်မှာမူတည်ရတော့ပြောတာအမ30ရည်ပြီမင်းတို့ပြန်တော့ဟုတ်ကဲ့ယူပါမယ်အန်ဒီရဲ့ဘယ်တော့မှအန်ဒီရဲ့ဒါလေးကိုလေးစင်ရသဘောအနေနဲ့ကျွန်တော်ပြီးခဲ့မယ်ဆိုရင်ရောဒီမှာ30,000လောက်လက်မခံတာ30,000ပို့ပြီးလက်မခံဘူးပြန်တော့လို့ပြောနေတယ်ပြန်တော့လို့ပြောနေရလားလက်မခံတော့ဘူးလားမလေးဆီယာအပေါ်စိတ်ကောင်လက်ခံရတော့90%ဆုံးပါခင်ဗျာမလေးဆီယာရဲ့အရင်တစ်ခေါက်ကပေးရ20%တော့မယူသေးရလေဒီ30%ကသူကောင်းလေးထိုင်မှာမဟုတ်ဘူးအေးရောဆီယာရဲ့ပတ်စံလုံးဝမဆုံးပြောက်စိတ်ချအဲ့ဒါကျွန်တော်ရဲ့ဖြေဝါနည်းဟင်မင်းပြောနေဆိုတော့ပြောတော့ရှိပြီပြောတော့ကနင်တို့အိမ်မော်တက်ပြီးစော်ကားတာများနေပြီနော်ကိုချစ်တဲ့မိမတယောက်ကိုမိသားမသားနဲ့ညီတော်မဆော်ကားတာဆော်ကားတာပေါ့မင်းပထမတစ်ခေါက်လာတောင်းတော့30,000နောက်တစ်ခေါက်100,000အခု500,000ဆိုတော့ဆော်ကားတာမဟုတ်လို့ဘာလဲမင်းတလောက်တောင်ပေးခြင်းနေလားငါယူထားလိုက်ဟာမမမင်းရအစ်မပြုတ်လောက်လိုက်ဒီရလို့ပဲဒီရလို့အစ်မပြုတ်လောက်လိုက်ပါရှင်တို့မယိုင်းလိုက်မကူကလားအရှင်တော့ခင်ခဲ့တဲ့တန်ရုံးစင်ကြောင့်ရှော့ကျွန်မကြည့်နေတာရှင်ကူလော်ရီလောက်တာကျွန်မဆောက်ကားနဲ့အတူတူပဲရွှေစိန်တို့ကိုရှင်းပြတော့မိခနာလေးနားထောင်လိုက်ရောမင်းတို့ကအခုအချိန်မှာဒီငွေ5,000နဲ့တင်တောင်းနေပြီမဲ့နောက်အနှစ်20ကျော်ကြာတဲ့ခါကျရင်မင်းငွေ5,000နဲ့တောင်တင်တောင်းမဲ့လို့ရှိမှာမဟုတ်တော့ဘူးရှင်မရိုင်းလိုက်ဟုတ်သေးရွှေစိန်ကိုရှင်းပြတော့မိခနာလေးတင်ချပြီလားဒီကတော့နှစ်20ကြာရင်တက်40ကျော်ပါပြီ။ဒီအဲ့ဒီအချိန်ကြာရင်ဘယ်ဘယ်ယောက်ျားလေးမှလိုချင်မှာမဟုတ်တော့ဘူး။လူဆိုတာအသက်တစ်ဖြည်းဖြည်းကြီးရတာပဲရှိတယ်။ငယ်သွားလိုက်ဆိုတာမရှိဘူး။အေးရောမင်းကပူပူချင်းနာချင်းသိချင်းဆိုတဲ့သဘောဝတရားကိုလက်တက်ဒီဘုခင်နဲ့ယောက်ျားရည်တဲမှာခုံလီငွေလေးချော့ချမှုတွေပါရမှာဒီကမှာတော့မရှိဒါပေမဲ့မှာယူသားမှုတစ်ခုလို့ရှိအဲ့တော့ကိုမျိုးဘယ်တော့မှတစ္ဆာမဖောက်ဘူးဆိုတာတည်းပဲကိုကံကောင်းပြောတာ哦အလေးနဲ့ထားပြီးစဉ်းစားမိတယ်တကယ်တော့ဘဝဆိုတာဘယ်တော့မှမမြင်ဘူးဆင်းရဲခြင်းချမ်းသာခြင်းဆိုပါလေဘယ်တော့မှမမြင်ဘူးကိုရတဲ့ဘဝလေးကိုပဲပျော်ပျော်ရွှင်ရွှင်နေဖို့အရေးကြီးရဲ့ဟုတ်တယ်ရွှေစင်းရဲ့ဆရာတော်ဘုရားဟောဘူးတယ်
ကိုရတဲ့ဘဝကိုကျင်နဲ့ရောင်ရဲနိုင်မှာလူဖျားကြုံနေတာတဲ့ဟုတ်တယ်နော်ရွှေစိတ်လေးတခါမှအဲ့လိုအတွင်းမျိုးမတွေးခဲ့ဘူးကိုကငါ့ကိုဆရာတင်မှဖြစ်တော့မယ်ကျွန်တော်ရွှေစိတ်ရဲ့ဆရာဖြစ်ချင်တာမဟုတ်ဘူးရွှေစိတ်ရဲ့ချစ်သူဖြစ်ချင်တာဟောဒီကြောင်းသားလည်းမထင်အောင်နော်ငါကလည်းတက်လိုက်ဟုတ်တယ်လေရွှေစင်းရဲ့ကျွန်တော်ကတော့စစ်တေစစ်တေလို့ပြောနေရတာရွှေစင်းစီကမာနမလည်းမစားရဘူးအဲဒါကြောင့်ရွှေစင်းစီကစစ်တေစစ်တေလို့ပြောနေတာကျွန်တော်မှတ်ပါညာပါဒီနေ့အချမ်းတူတူရွှေစင်းဘုရားရွှေစင်းကဘုရားแกก็เอามาเนี่ยล่ะจ้าดิไม่ตื่นตาจ๋าเลยแม้อย่างน้องอ่ะหนูก็ต่าตรงมั้ยจ้าอูไปไม่ท้าอูเลยแม่เบบี้เนี่ยทีนี้เคสเอาทีนี้ซินซ่าได้นอกนี้เคสเอานอกนี้มาไปซินซ่าတော့ดาเนซ่าซ่าตะมีเลยเหรอเต็นนั้นตั๋วเลยนี่ไอ้น้องนี่บายเหรอจ๋าดิล่ะไม่จ๋าได้บ่าวแม่เบบี้เนี่ยဒါမဲ့လေလေသမီးလေးကိုလေလိုချင်တဲ့လူတွေကတော့ဝိုင်းဝိုင်းလဲပဲဘလောက်တောင်များတဲ့ဆိုရင်လေဟိုလေယာမြေတွေအသိန်းခံလိုက်ရလို့လေဆန္ဒဖော်ထုတ်တဲ့လူတွေများလားမှားတယ်အဲ့လောက်ကိုများတာတိလားသမီးလေးစားရဲ့အဲ့ဒီလောက်များနေတယ်ဆိုရင်မတော်တရားလူတွေနဲ့တွေ့သွားမှပြီးဒုက္ခတင့်တော်မဲ့လူတွေစီစဉ်အောင်လေတင့်တော်မဲ့လူရှိလို့ရှိတာပေါ့စားတယ်အချင်းချင်းတွေပဲမတိတာကြာတာပဲမဖြစ်ဘူးမသားရှိတယ်လေသားအခုရေတက်ကဘိုးကြီးဖြစ်နေပြီရှင်ရမဘွေးတော်ဖြစ်နေပြီဟုတ်တယ်စဒါကြောင့်ငါစသမီးလေးနဲ့မပြပြရဲ့သားလေးစီစဉ်ပေးလိုက်မကောင်းလားစဘက်ကရာအစဉ်ပြေမဲဆိုရင်မပြပြရလေးတင်းတထောင်တင်တောင်းမှာပြီးတော့တိုက်တလုံးကားတစ်စီးလေးလက်ဖွဲ့အောင်မှာတကယ်ပေါ့အဲ့ဆိုရင်စသမီးလေးကိုလာချကြည့်လိုက်ဟဲ့တော်တော်မပြပြဒါဆန္ဒโอ้ซาเนกเวกุมวยท่าได้ตาเวมีเอียดาซูดาเวปอซาพามาเสร็จกูพาไปออกมาถ้าสุดท้ายอยากเอาน้าชาจิไล่นะชาจิจําได้โอเคมาดิไปชานี่มั้ยเนาะโอเคมาแม่บีเนี่ยမမီတို့ထီပေါက်ပြီဟုတ်လားမမီအမေသလားစပေါက်တာဟာအဲ့လိုတကယ်ထီပေါက်တာမဟုတ်ဘူးထီပေါက်သလိုပဲလို့ပြောတာမမီတို့ပြန်မယ်အခုပဲဘိုးကြီးထွန်းလေးရဲ့အမေပြန်သွားတယ်သူကလေမမီရဲ့သမီးလေးကိုသိန်းတစ်ထောင်နဲ့တင်တောင်းမှာတဲ့ဟောလက်ထပ်လို့ရှိရင်လည်းမင်္ဂလာလက်ဖွဲ့ပြီးတိုက်ကလုံးကားတစ်စီးလက်ဖွဲ့အောင်ပါလေသမီးရဲ့အမလေးဒီလိုအခွင့်အရေးမျိုးဆိုတာနှခါပြန်မရအောင်နော်အဲ့ဒီအန်တီဘေဘီနဲ့မမီတို့ဆိုတာငဲငဲလေးကအရင်ရင်နေတာအခုမှရုပ်ရည်ကြည့်ပြန်တွေ့တာသူသားလေးကအခုရင်းထဲမှာဘိုးကြီးတော်ဖြစ်နေပြီရဲ့ဘောကတော့များဖြစ်လို့ရှိရင်ဘလောက်များဂုံရှိလိုက်မလဲ။မိတမီးရတာလေ။မမီးညမ်းမန်းဘောကတော့ခုကစားတာပါတယ်ထင်ပါရဲ့။ဖြစ်နိုင်မှာပါလေ။အဲ့ဒီကြောင့်လည်းတမီးကတစ်ခါဘူးဆိုတော့ပြောသိသိလေးရှင်းကြပါမဖို့ကအဲ့ဒါကတူတူနဲ့တမီးအခုမရှင်းနေလေ။ညားပြီးတခါနဲ့တူနေပြီးရှင်းပြီးသွားမှာနော်။အချစ်ဆိုတော့လုပ်ယူလို့ရတယ်တမီးရဲ့။အဲ့စီစဉ်ချမ်းသာတွေပုံတွေငွေတွေဆိုတာလုပ်ယူလို့မရဘူးမလီရတော့ယူထားမှာနော်ဟုတ်ပြီကိုကောင်တစ်ခါတော့ပြောပြီချမ်းသာခြင်းဆင်းရဲခြင်းဆိုတာကိုသူ့ရဲ့အတိတ်တွေကစာရင်းအဲ့လိုမျိုးလာချင်ဟဲ့တော့ဒါဖြတ်လန်းနေမှာမဟုတ်တာကို့စီကိုစိတ်စိတ်ငြိမ်ငြိမ်ရောက်လာတဲ့အခွင့်အရေးလေဘယ်လည်းလောက်ခံလို့ဖြစ်ပါမလဲဒီအခွင့်အရေးကိုလည်းလောက်ခံလိုက်မလေးကိုလောက်ညံ့တဲ့လူရှိတော့မှာမဟုတ်ဘူးအတွေးမမဆက်မှလည်းတမီးရဲ့မလေးအတွေးမလာမဟုတ်ဘူးမမီးရဲ့ဟင်ကံကောင်းကအမေးချစ်ကိုရဖို့လဲလမ်းမျိုးစုံကိုစောင့်နေရတယ်ပေါ်ကြောင်ကတော့သူ့မှာရှိတဲ့ဂုံတွေငွေတွေကိုလွယ်လွယ်လေးပုံပြီးတမီးကိုတင်တောင်းနေရတယ်ဒီမှာကံကောင်းကမ
အဲ့ဒီတန်ရုံးစင်ကျိုးဆိုရွှေကျိုးမဟုတ်ပါဘူး။အပေါင်းဆိုင်ကောင်းပေါ်လာတာ။ဟိုကန်ကောင်းတဲ့ကဘာချစ်တယ်မဟုတ်ဘူး။အဲ့ဒီတန်ကောင်းဆိုတဲ့ကောင်ဘုန်းကြီးကျောင်းလာနော်။တမိခုနဲ့နန်းကြီးဆက်လို့ရှိရင်ဘုန်းကျောင်းလိုက်နေရမှာ။မမမိတမိနဲ့တူနေစိနေရှိလို့ပေါ့ပါဘူး။မိပြန်စမ်းမလို့မရအောင်မမိရဲ့နောက်တစ်ခါသူ့အဖြေလေးမျိုးခုပဲပြောခဲ့တယ်။ဟာတက်စက်ဒီမှာငါရှိမှလေချစ်တာရည်မြစ်တာရည်သစ္စာရည်လာမပြောနဲ့အရှင်မင်းတော်ကလေသူကလည်းအားနဲ့တက်တယ်ရှိတယ်လို့ငါငြင်းပြခဲ့အခုဘိုးကြီးထွန်းလေအဖက်ဖက်ကပြည်စုံလေဟောမျိုးယိုရုပ်ကြီးရေဂုံတိတ်ခါမွေ့မလေးတော့ပြည်စုံတဲ့လူငင်းမို့ကျူတိုင်းကြီးယူနေလို့လေရတယ်ဖျောင်းတော့လည်းရှိပါရဲ့လူတိုင်းကတယောက်တစ်မျိုးစီယူနေတာလေအဲ့ဒါမှအောင်စီမှုမဖြစ်ဖို့ပဲဟမ်ဟုတ်ကြမှာလေဘုံတော့တရားရည်လာပြနေတယ်ကြီးပြောဆိုဆိုငါအောင်စီမှုရဖြစ်နေပြီပေါ့ဘုံတို့ပြောမှမဟုတ်ပါဘူးကြောက်လားကြောက်အဲ့ကြောက်ဆိုတဲ့နာမည်ငါရှိမှမပြောနဲ့တော့အိမနောက်တစ်ပတ် anti baby တော့လာရင်ငါအကြောင်းပြန်လိုက်တော့မယ်ညီဘက်ကလက်ခံဖို့တော့စဉ်းစားထားလိုက်တော့ရဆက်လိုက်တာမမီးတကယ်တော့တမိနှလုံးသားအနည်းမှုလေးပါအများရဲ့အမြင်မှာအမိကိုမှန်တက်နေတယ်လို့ထင်ရပြီရှင်ထဲကနှလုံးသားကတော့ခံစားမှုရှိပါတယ်အဲ့ဒါကိုတမိကိုအမိပဲသိတယ်ရွှေစိတ်ရွှေစိတ်ကိုရှင်းတယ်ဘာမှလည်းကရွှေစိတ်ရဲ့ကိုလေးတော့ရှိတယ်ဆိုစိတ်ပြီလားဆရာတော်ဘုရားရဲ့မျက်နှာမထောက်ပေးနိုင်ဘူးကိုဖုံးကြောင်ထွက်လာခဲ့တာအဲ့ဒါအဲ့တော့ခေါင်းကောင်းချင်လို့ပေါ့ဟဲ့ဆရာတော်ဘာဖြစ်လို့လဲဟိုမြေဘာယူလာလဲဘာဝင်ရှိလဲဆရာတော်စိတ်ကိုတော့ဖြစ်ပြီးတော့မှအဲ့တော့ဖြစ်တယ်လို့ဖြစ်ပြီးလေဘာလို့ရောက်လဲဆိုတော့အဲ့ဒီကျင်ဟဲ့ကောင်းတယ်ကောင်းတယ်ဟဲ့တကယ်လို့ပါမာလေးကမချစ်ဘူးလို့ပြောလိုက်တဲ့အခါမှာမိမိုးဝမဲ့အိုင်ဒီယိုလေးကြည့်ထားဦးပါชั่วซื้อชั่วซื้อโหยอ่ะชาวชาไปซ้อတော့ဟုတ်လားชั่วซื้อဟုတ်တယ်ชั่วซื้อလဲဘာလို့อ่ะမမသိဘူးငါမြားအကိစ္စောက်လက်ခံလိုက်တာชั่วซื้อชั่วซื้อမပြောခဲ့တရားရှင်ရှမ်းတာချက်မတိမြဲကိုရားခဲ့တဲ့ပုံမှာပျော့ပျော့ပဲနေပဲဆိုဟုတ်ပါတယ်ဒီကိစ္စတွေရွှေซื้อလက်မသိဘူးပြီးတော့ဒါတွေအားလုံးရွှေซื้อဆန္ဒမပါဘူးชั่วซื้อชั่วซื้อน่ะบ่ป่ะเงียบกูดีป่ะตะเฉยๆมากูจะเสื้อส่งจ้องออกไปซะกูดีป่ะที่มาเยอะซะกูก็บ่ายมีหลอกนี่ดาวิเวกูตากับมึงเนาะตามเนี่ยเนาะမဆိုင်မင်းလို့သာမာပေးစိမ့်မင်းဆိုတော့မချင်တဲ့တော့ခဲ့မပြောလည်းမပြောတော့ကွာဘာလို့ပြောမလဲမသိဘူးလေကျွန်တော်မေ့ပါဘူးသူ့နဲ့မရမဆိုင်မင်းစိတ်ကားလို့နဲ့မဆိုင်မင်းကျွန်တော်လည်းကက်ကောင်းမဟုတ်တော့ကန့်သူတဲ့ကိုကန့်သူဟောပါကိုကန့်တော့ပြန်လည်းမူးပြီးပြောတာဟောနားကိုညှိနေတာပဲပြန်အခုကမိမတယောက်အတွက်နဲ့အချက်ပင်လေပင်ထဲမှာမင်းလက်ပြကူးတော့မှလာပြောမေ okay နမေမေခလာဆိုလေလွတ်ဆိုင်လို့ရတယ်လင်းယူတော့မယ်ဒီအထောက်မေကတီးပြီးရက်တွေဆွတ်တော့အဲကွက်ရက်တော့မင်းမိုးလာလည်းမတင်ပါဘူးကွာကျွန်တော်အဲကွက်လို့အရင်တော့တာမတော့တော့မိမရဲ့အကောင်အဲ့ဒီမိမရဲ့ဂုံမဲ့ဝင်မဲ့တယ်ကျွန်တော်လည်းအဲ့လိုဂုံမဲ့ဝင်မဲ့ပြီးမတ်တက်တယ်မိမပေါ့တာအဲ့မဟုတ်မဟုတ်မဟုတ်နေတာတော့မဟုတ်ပါမဟုတ်တယ်ကွာမဟုတ်ပါ
ကံကောင်းရဲ့ရှင်ရဲ့အချစ်ကိုကျမမြင်ပါတယ်ကျမလည်းရှင်ကိုချစ်တယ်ရှင်ကိုချစ်နေတယ်ကျမရဲ့နှလုံးသားဘုံအောင်နေရာထွက်ခဲ့ပါပြီကျမအရေးဆုံးမှုဆုံးဖြတ်လိုက်အားလုံးနေရလဲဟမ်ဟမ်ဘာလို့ပါမိုက်လက်ထက်ရပါလဲဘာမှမလုပ်ဘူးဆိုဟမ်ဟာတော့လားစားပါမင်းပြစားပါလားဘယ်စီရလဲမဘလုံးကိုလည်းစားပါမင်းဘယ်စီရလဲဘယ်စီရလဲThank you.
သမီးရဲ့သမီးမြုံရကံကောင်းသမီးစီဘယ်လိုရောက်လာမှာလဲမမီးနေရာလွှဲပြီးချိန်ပြီးလိုက်တယ်လေသမီးဟာသမီးလေးကိုမမီးမွေးထားတာပါမိဘဆိုတာမျိုးဟာကိုသားသမီးကိုစင်စစ်ပြီးမြင်တာမျိုးပဲမြင်ချင်တယ်အဲ့ဒါမိဘလိုက်ရယ်လောဘပဲသူဥပါဒံရဲ့ဆွဲခေါ်ရာနောက်ကိုတော့မလိုက်မြည်စေဘူး။ဥပါဒံကြောင့်ဥပါရောက်တဲ့တည်းဒုက္ခဒုက္ခအဲ့ဒီဒုက္ခရဲ့အကြောင်းတရားဟာသမှုရသစ္စာဖြစ်မှန်တည်တည်နဲ့ဒီနယ်နမိတ်ကိုဘယ်သူမှမကျော်ဖြတ်နိုင်ကြဘူးကွမကျော်ဖြတ်နိုင်